US အမေရိကန်နိုင်ငံနဲ့တကွာအားလုံးတော့ကမ္ဘာနိုင်ငံနဲ့အပြားမှာရှိကြပါတော့၎င်းနိုင်ငံပေါင်းစုလို့မျိုးတော့ပေါ့မြေမြေပုပ်ပေါ့နောက်ကဘယ်လိုကိုမရေကဝိဇ္ဇာဆွေတပည့်တိမ္မာစာပြီဘုရားမြတ်စွာဘုရားနာတော်အချင်းကြီးလေးစားချောင်းတော်ခတ်တဲ့တော့ဒုနေပြမှာတတော်အောင်တော့အားတရားနာကြရင်ဖိတ်ပါပါလေမိမိနဲ့ မိတို့နဲ့တက်တရာရောက်ပဲတော်နေရာများမှာကိုယ်စီကိုယ်စီနေရာယူကြပါမိမိဒီဟိုတော်ကြောင့်ကြောက်တော့တရပါနောက်ချက်မဖြစ်အောင်အထူးကြိုးပြုကြပါတတိယကျင့်နဲ့တတိယကျင့်ရောက်ဖြစ်ကုန်ပါလေအလောအလောဘောဆဆက်ကသူဆက်ကလေးဆိုရမျိုးတော့အလောနိုင်ငံနဲ့ပေါင်းမြေမြေပုဂ္ဂိုလ်ပေါ့အတူတကွာတရားနာကြရင်မေတ္တာအမြတ်ကရင်ရံအတွက်ဖိတ်မှန်ပါလေဖြစ်ကုန်ပါလေ မိမိတို့နဲ့တက်တော်ရောက်ပဲတော့နေရာများမှာကိုယ်စီကိုယ်စီနေရာယူကြပါမိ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 ဒီလိုတော့အကြောင်းကြောင့်တော်တော်ကနောက်ဆက်မပြောင်းအထူးကြိုးပြုကြပါအလုံးအလုံးကြားလေကြားလေပါဗျာပေးရှာရေးကြား ခုကလွတ်နေပြီနော်တင်ပါဗျာဟုတ်ပြီကြာတော့ရှင်ရေရွေးတူတော့ရှင်ပါဘုရင်တို့နမောတတဗျာရှိကိုပြီးတော့တရားပွဲစကြရအောင်ဟောတကားလေးပြန်ပေးပေးရနော် Namo Tathā Bhagavato Arahato Dhammasambuddhassa Namo Tathā Bhagavato Arahato Dhammasambuddhassa Namo Tathā Bhagavato Arahato Dhammasambuddhassa ဟုတ်လေယောဒီမြာဘဝနဲ့တရားဟောတဲ့အမြင်ပြီးဖြစ်ဘာလို့လဲဆိုတော့လို့ပေါ့တတ်ထားတဲ့စက်လေးတွေလိုအပ်ချက်ရှိလို့ပေါ့နော်အဲ့ဒါမကြမ်းရရင်မကြမ်းရတဲ့အကြောင်းကွန်မန့်ရေးပြီးရှောက်ပြပေါ့နော်ပြန်ပြီးတော့တရားပွဲစပါမယ် ပြာတပြီးတော့မှာမေကုံမေလျှောက်ပြပြပါဗျာတပြီးတော့မှာတရားထိုင်တဲ့အခါစေတခုကငြိမ်ငြိမ်ပြီးတည်ကြည်ပြီးတော့ပြေးချမ်းနေပါလေဗျာနောက်စေတခုကဒွေပေါင်းများစွာနဲ့တွေးနေပြီမြေခန္ဓာကိုယ်ပေါ်မှာတက်ကြည်လေးပါးဖောက်ပြန်မှုကခန္ဓာအနတ်မှာဖြစ်ပေါ်နေပြီးတော့ ညာကအဲ့ဒီတတိလေးပါးရဲ့ဖောက်ပြန်ပြောင်းလဲမှုကိုပဲတည်နေပြီးတော့ညာကဝေဒနာပေါ်ပဲတည်နေတယ်စိတ်ကပြထားမှုတို့လို့တခါတလေစိတ်ကိုရှုတာအဲ့ဒါလို့တရားထိုင်တာမှားပါတလားအကြံနေပေးပါဗျာမှားပါရင်ခွက်လို့ပါဗျာတဲ့နော်ပြန်ပါဒါမြန်မာစာရေးတဲ့ကလိုအပ်ချက်ရှိတာပေါ့နော်ပေါ်ပေါ်မေးတဲ့ကရှင်းရှင်းလေးနဲ့ပြည့်စုံအောင်လို့တို့ရှင်းနေမေးလျှောက်တော့ကဲထားတော့နော်အဲ့ကြတော့ခန္ဓာ အခုမေးတာရှုပ်သွားသလိုဖြစ်တာပေါ့နော်။ဘာအောင်ဆုံးလို့ခြင်းတာလဲဆိုတော့ခန္ဓာလေးမှာရှင်းသွားအောင်လေ။လူကြီးတို့ရှင်းနေနေလျှောက်ပြီနော်။အဲ့တော့ဘုန်းတို့ဖောက်ပြောင်းပြောင်းလဲမှုကိုတည်နေတယ်။ဒါပေမဲ့ဝေဒနာကိုလည်းတည်နေတယ်။စိတ်ကိုပြစ်ထားမိသလိုနော်တခါတလေမှစိတ်ကိုရှုတယ်နော်။မေးတာဘုဘောကဘာဖြစ်ရမှန်းမသိအောင်ဖြစ်သွားတယ်။မေးဘောကဘာအောင်မေးမှန်းမေးလို့မေးမှန်းမသိသလိုဖြစ်သွား
ဉာဏ်ကဝေဒနာပေါ်ပဲတည်နေပြီးတော့စိတ်ကိုပါပေါ့ဉာဏ်ကအတိစိတ်ကဝေဒနာကိုတည်နေတယ်စိတ်တံပြပဒနာမရှိဘဲနဲ့စိတ်ကိုပြစ်ထားတယ်လို့အဲ့လိုမေးရလားမသိဘူးเนาะမေးဖို့ပထမဆုံးမေးလို့မှပဲဘုရားရှုပ်သွားเนาะမေးဖို့ရှင်းအောင်မေးဖို့เนาะအဲ့ကြတော့ဒါ
စေတနာဝတ္တနာကတကယ်တမ်းကျတော့ဘုရင်တို့တရားမှတ်ကြဆိုတဲ့အခါမှာတတိပဒံ၄ပါးတော့ဘယ်လိုမှတ်မဲ့ကာယဝတ္တနာမှတ်တယ်ဆိုပေမဲ့လည်းဉာဏ်နဲ့တတိပဒံ၃ပါးအလိုလိုပါပြီးသားပါပဲစေတနာဝတ္တနာမှတ်လည်းဉာဏ်နဲ့တတိပဒံတရား၄ပါးကဘယ်လိုပဲမှတ်မဲ့တွဲပြီးပါပြီးသားဥပမာဘုရင်ပြောရရင်အာနာပါနမှတ်တယ်ပေါ့အနာပနာမှတ်တယ်ဆိုရင်ဒီနာဒီပြားလေးကိုမှတ်တယ်ဒီနာဒီပြားဝင်လေထွက်လေကိုတတိကံပြီးမှတ်တယ်ဆိုတော့ဒီနာဒီပြားကကိုယ်ကာယဖြစ်တယ်ဒါလေကာယနုပဒနာနော်အဲ့ခါမှာလေလေးဝင်သွားတဲ့ခါမှာအေးတဲ့သဘောလေလေးထွက်သွားတဲ့ခါမှာနှွေးတဲ့သဘောအစတိဖြင့်ဒီခံစားတဲ့သဘောလေးရှိဝေဒနာအလားနော်ခံစားမှုကဝေဒနာပဲဒီအနာပနာမှတ်တာဝေဒနာဥပဒနာလည်းမှတ်ပြီးသားဖြစ်သွားတယ်။အဲဒီဝေနေထွက်တဲ့သဘောတတိကံပြီးစောင့်ကြည့်နေတယ်တတိထားရဆိုတာကစိတ်ပါပဲ။ဒါနဲ့စိတ်ကဥပဒနာတွဲပါပြီးသားမယ်။ဝေလေတို့လျာကိုကအထူးကြောင့်ကြဆိုင်ဆံမလို့ပဲနဲ့သူ့သဘောသူ့ဆောင်ပြီးတော့ရှုမှတ်နေတယ်ရှုနေတာဖြစ်တယ်။အဲ့ဒါတော့ဓမ္မဥပဒနာတတိပဒံပဲ။ဒါလို့ဒါတော့ဒီတကုမှန်ရဲ့ဉာဏ်နဲ့တုံးကလိုလိုတွဲပါပြီးသားပဲတတိပဒံ၄ပါးကလေဝေဒနာအမှန်နဲ့ဉာဏ်နဲ့တတိပဒံ၃ပါးပါပြီးသားပဲအထူးကိုကအားယူပြီးတော့အဓိကထားပြီးမှတ်တဲ့ခေါင်းစဉ်ပေါ်လေးပဲနည်းနည်းကွဲသွားတာပေါ့ဝေဒနာဥပဒနာမှတ်ပြီးဆိုရင်လည်းတခြားပါတခြားတုံးကပါပြီးသားပဲနော်အခုကတော့တရားမှတ်နေရင်းနဲ့တရားမှတ်နေရင်းနဲ့ဝေဒနာရဲ့သဘောကိုလည်းတည်တယ်တတိလေးပါးရဲ့ဖောက်ပြန်မှုကိုလည်းတည်တယ်နော်ဒီလိုမျိုးလိုက်တည်နေရဆိုရင်လည်းဘုရားဟောတတိပဒံ၄ခုလုံးမှတ်ပြီးသားပါမယ်နော်မှတ်ပြီးတဲ့အသေးပဲပါပဲကဲထားတော့ဒါနားမလဲတာမရှင်းတာကြီးဖွင့်ပြမေးဦးနော်တခြားယောဂီတွေလည်းတတိထားနော်ဘောဘောမေဘောမေရှောင်းရင်လို့ရသူရှင်းလေးနဲ့ဘာဆိုလို့ကျင်တာလဲယောဂီအဲ့တည်ကျင်တာလားမေရှောင်းလိုက်နော်တချို့ဟာကြီးကြတော့ဟိုဘောဒီစကလုံးဒီဝက်ချောက်ကြီးဆောက်တဲ့ကမှာဘုရားမြမစားကတော်လေးကိုကျင့်ပြနေလေစကလုံးအဆက်တည်းလေလို့အဖြတ်တော့လေလို့ပုံပုံမေကွန်းတွေဖတ်တဲ့အခါတိုင်းမှာမနေ့အစဉ်ပြီးအောင်ကြိုးစားပြီးဖတ်တယ်စလုံးပေါင်းတွေလည်းအရင်မှားတာတွေတွေ့ရတယ်တချို့မေကွန်းတွေဆိုရင်ပြီးတော့အဲ့လိုစကလုံးအဖြတ်တော့ပြီးမှားတာတွေကြံခဲ့တာတွေအဲ့လိုမျိုးတွေပေါ့နော်မှားတယ်ပြီးတော့တော့ဝက်ချတိဆောက်တာတွေကအဲ့လိုအဆက်တွေလွဲတာလေးတွေရှိတယ်အဲ့ခါမှာဆိုတော့ပုံပုံတော့ဖတ်တဲ့အခါမှာဟိုစကလုံးအတိတ်တွေကပြောင်းပြောင်းသွားတတ်တယ်အဲ့ဒီတော့အတန်းနဲ့ကြိုးစားပြီးရေးပေါ့နော်။အဲကြိုးစားပြီးတတိထားပြီးရေးတဲ့နေရာမှာညမတတ်နိုင်တော့ဘဘောကတော့အစီအမေတလို့နားလေးအောင်ဖတ်ပေးပါဖြည့်ပေးပါမယ်နော်။အတန်းနဲ့တော့ကြိုးစားပြီးရေးပေါ့။တချို့ကြတော့လေမြန်မာလိုရေးတာအလေးချင်းမရှိတာလည်းပါမှာပေါ့နော်။ကဲထားတော့ဒီလိုနားမလဲတော့မစမ်းချင်ဘူးပြန်ပြေးရှောင်းနော်။ကဲနောက်မေကုန်းကဘောမြာဘောဗျာတရားမေဆောင်မြင့်ပြုပါဗျာဒီပြီးတော့ရက်ပြီးတော့တဏှာကြီးခွဲအာထုတ်တဲ့အခါပထမဝေလင်ထွက်လေကိုအာထုတ်ပါတယ်ဗျာနာယီဝဲကြော်လာတော့ချစ်တလုံးကအဆုတလို့ခံစားရပါတယ်တဏှာကြီးလောက်ကြာတော့ချစ်ဘွားကအယံပူလာပါတယ်ဒီပြီးတော့ကပူလာကိုပဲပူတယ်လို့မှတ်ပါတယ်ဒီပြီးတော့မှတ်တာနှမ့်ပါတယ်လားဗျာဘဘုံနေကောင်းချမ်းပါပါစေဒီပြီးတော့မမေယာမပိုင်ခွဲလို့ပါဗျာတာလူပါနော်ဒီတဏှာကြီးဘွဲကြီးရက်ပြီးအာထုတ်တယ်ယောဂီရပြီဒါလို့တဏှာကြီးဘွဲလို့တရားအာထုတ်တဲ့သူဟာအပေါ်မှာဒီတဏှာကြီးဘွဲနှစ်နာရီတရားထိုင်နိုင်တဲ့သူဟာဒီတဏှာကြီးဘွဲရက်ပြီးအာထုတ်ဖို့ကြတော့ပူမလွယ်ဘူးပြောလို့ရပါထိုင်မဲ့တာလည်းရက်မဲ့တာပူခတ်တယ်ပူပင်မန်းတယ်ပူအားဆိုင်ရတယ်နော်ဒါမတည့်ရက်ပြီးအာထုတ်ပြီဆိုရင်တော့နည်းနည်းတတိထားမှာကခြေဘွားကဘုလို့ကော်သောအထူတွေပါတယ်ပုံမှာရိုက်ရင်လည်းထိရတာလည်းခက်တယ်နော်အဲ့တော့ဒီအဖို့တော့အကောင်းဆုံးကတော့တဘာဝပါကြီးတို့ရှာတို့တို့တက်တာပြပေါ့နော်အဲ့လိုမျိုးတက်တာပုံမှာလည်းမတက်ရတာတော့ညီတယ်ငြိမ်တယ်ပိုကောင်းတော့ဘာလို့အခင်းမထူရင်တော့ရတယ်ပေါ့နော်အဲ့တော့ကြောက်ပြားကြွပြားတမန်တလင်းပေါ်တော့မရက်နဲ့ပေါ့နော်တဘာဝတက်တာတော့အကောင်းဆုံးအဲ့တော့ဘုရင်တို့ဒီလိုမျိုးအဲ့လိုမျိုးရပ်မှန်နေပြီဆိုရင်တော့ဒီခန္ဓာကိုယ်တစ်ခုလုံးရဲ့ပုံကြည်ဟို body weight ကခြေပွားပေါ်မှာဖြစ်သွားတော့ပို့ပြီးတော့ခြေပွားမှာရှိတဲ့ဘုရင်တို့အာလုံးကြောတွေ
ခြေပေါ်မှာရှိတဲ့အယိုးကြောတွေသူ့ရဲ့တုပ်ပြောင်မှုကဝိကများတဲ့အခါမှာပို့ပြီးထင်ရှားတာထိုင်မဲ့တဲ့အခါကျတော့ခန္ဓာကိုယ်ရဲ့ဝိကမျှထားလိုက်တာပေါ့ဒီတကောလုံးရဲ့ဝိကကထိုင်မဲ့လိုက်တဲ့အခါတင်မာမာရောဒီဘက်ကခြေထောက်ဒီမှာရောမျှထားလိုက်တော့နည်းနည်းလေးတော်သေးတယ်မတရရမဲ့လိုက်တဲ့အခါကျတော့ဒီခြေပေါ်နှစ်ဖက်ပေါ်ပဲကိုယ်ပဲအားပြုတ်လိုက်တဲ့အတွက်ခြေပေါ်တွေပူလာတယ်ဆူးလာတယ်အောင့်လာတယ်နော်ဒီလိုဒီပို့ပြီးတော့ဝေဒနာပူပြင်းတယ်ပို့ခတ်ပါတယ်ဒါမတရရတာပူပင်မန်းတယ်ဒါပေမဲ့သူ့ရဲ့မတရရခြင်းရဲ့ထူးခြားချက်ကတော့ဒါမတရရမဲ့ရင်ကျန်းမာရေးပိုကောင်းစေရဲ့ဗျာဒါတော့သူ့ရဲ့ထူးခြားချက်ဒါတော့ဘုဖို့တော့အရင်ကလည်းဟောဖို့ပါပဲနော်ဒါတော့ဘုရားတော်ပြရားရိုးစေလေကျန်းမာရေးအားနည်းတဲ့သူတွေဆိုမတရရပြီးမှခိုင်းတာရှိဒီလိုမတရကမှအကြမ်းလိုက်လည်းပူကောင်းတယ်တတိလည်းပူမြဲတယ်ဘာမတရရက်ကုန်တန်းကဒီလိုမတ်တဲ့ကမှာပူတဲ့သဘောတတိကပ်ပြီးတော့ပူတယ်လို့လည်းမှတ်လို့ရတယ်နော်အဲစကလုံးအဲပူတဲ့သဘောအာယုံပြုပြီးပူတယ်လို့လည်းဆိုလို့ရတယ်အာယုံပြုရမှာကပူတဲ့သဘောကအာယုံပြုရမှာအဲပူတဲ့သဘောကတေကြကြဆွတ်ဆိုင်ပြီးကြည့်ရင်တိုးပြီးပူပြီးတော့ပူသွားလဲနည်းနည်းရောလဲနည်းနည်းပူနေအောင်ပို့ဖို့နော်ဘယ်ဝေဒနာပဲဖြစ်ဖြစ်တေးချာချာတတိကပ်ပြီးကြည်ငြိမ်ပြီးတော့အမြဲတမ်းဖြစ်နေတဲ့ဝေဒနာဆိုတာဘယ်ဝေဒနာမှမရှိဘူးကြောသွားလဲဆိုးသွားလဲတိုးသွားလဲဒီလိုပဲဖြစ်တယ်နော်ပူလာဆိုရင်လည်းပူတဲ့သဘောအာယုံပြုလိုက်ရင်ပူလာလေးကပူဆိုးလာတယ်ဒါမှမဟုတ်ပူကြောသွားတယ်ကြောသွားလဲတိုးလဲဒီလိုလှုပ်နေတယ်ပြောင်းလဲနေတယ်မမြဲဘူးအဲကြတော့ပူရပူရလို့ဆိုပြီးတော့ဝေဒနာရဲ့မမြဲတဲ့သဘောအာရုံပြုပြီးတော့ပူရပူရလို့မှတ်လဲရတယ်။ဒါမှမဟုတ်ဖြစ်ပြဆိုပြီးတော့မမြဲတဲ့သဘောအာရုံပြုပြီးဆိုလဲရတယ်။ဟုတ်ပြီနော်။ဒါနဲ့ပတ်သက်ပြီးတတိထားမှာကစကလုံးပြညတ်ကိုအာရုံမပြုဖို့အရေးကြီးတယ်။တေချာနာတော့နော်ဘောဟောရတဲ့။စကလုံးပြညတ်ကိုအာရုံမပြုဖို့အရေးကြီးတယ်။ဘောအာရုံမပြုဖို့အရေးကြီးရလေ။စကလုံးပညာကိုအာရုံမပြုဖို့ရည်ရည်ဘာလို့လဲဆိုတော့စကလုံးပညာအဓိကမကြဘူးတို့ပူရပူရလို့ဆိုလဲရတယ်ဖြစ်ပြလို့ဆိုလဲရတယ်အဲ့ဒါကနံပါတ်1နံပါတ်1အဓိကအာရုံပြုရမှာကအရေးကြီးဆုံးအာရုံပြုရမှာအဲ့ဒီဝေဒနာရဲ့အဲ့ဒီခံစားနေရတဲ့အရာရဲ့ဖောက်ပြန်ပြောင်းလဲနေတဲ့သဘောအာရုံပြုရမှာအဲ့ဒါနံပါတ်1အာရုံပြုမှာနံပါတ်2ကမှဒီဝေဒနာအယုံပြုနော်အကြည်စော်ရီနာမနဲ့ကမှစကလုံးပြညာကိုပူရပူရဒါမှမဟုတ်ဖြစ်ပြက်ဒါမှမဟုတ်လည်းတိတယ်ကြိုက်တာဆိုလို့ရတယ်ဘယ်လိုကြီးဆိုမှာဆိုတာအဓိကမကြောက်အဲ့ဆိုနေတယ်ရွတ်ဆိုနေတာကတမန်ထားသူ့ရဲ့ဝေဒနာရဲ့သဘောကိုစွဆန့်ပြီးတော့တုံးတက်ပြီးနှလုံးသွင်းပြီးရှုမှတ်နေတာမှဘုရားကဝိပဿနာအဲ့ဒီနောက်ခုတော့အသွဲရတယ်သူ့ရဲ့သဘောလေးကိုပဲတိုံလေးပဲတိနေတယ်မဆိုဘဲနဲ့မရွံ့ရောရလာရတော့ကြတယ်ဒါပေမဲ့ရေရှည်မှာမရွတ်ဆိုပဲမှတ်ရင်ဖြစ်ပြတော့၎င်းပူတယ်နားရယ်စတင်ပြီးအဲ့လိုစကလုံးအဲ့ဒီပြညတ်စကလုံးမရွတ်ဆိုပဲနဲ့ဒီအာယုံကိုစုဆိုင်ပြီးတတိကပ်ပြီးကြည့်ရတော့ရပြီမယ်ရေရှည်မှာအဆင်မပြေဘူးနော်ဒီလိုလားရွတ်ဆိုပြီးမယ်ဒီလိုရွတ်ဆိုပြီးမှတ်ပါများရင်နောက်ပိုင်းတတိသမားကြီးတွေအားကောင်းလာပြီးဉာဏ်စင်နေရစ်လာပြီဆိုရင်ရွတ်စရာမလိုတော့ပဲနဲ့တွတ်သူအမှတ်ကကွာသွားလိမ့်မယ်ကိုကတော့ကလောဆယ်တော့မှတ်နေရမယ်ဘာလို့လဲဆိုတော့တတိရော့သွားတဲ့တိယုံလေးပဲတိနေတကယ်တော့သဝိပဿနာဆိုတာဖောက်ပြန်ပြောင်းလဲတဲ့သဘောတတိကယုံပဲဆိုပြီးတော့တိတဲ့ယုံလေးပဲတိနေကြာရင်ပေါ့သွားတယ်နော်အဲ့ဒါလိုမျိုးပေါ့ရအောင်လို့ခင်ဗျာမှာချင်းဖြစ်တယ်အဲ့ဒီတော့ဝေဒနာကိုဝေဒနာရဲ့သဘောအရှုခံအာယုံရဲ့ဖောက်ပြန်ပြောင်းလဲမမြဲတဲ့သဘောကိုမြင်အောင်ကြည့်ပါအဲ့ဒါနံပါတ်1နံပါတ်2ကမှရွတ်ဆိုတာလေလို့ဘာကြောင့်ခင်ဗျာမှားတာလဲဆိုတော့အဲ့စကလုံးပြည့်ညက်ကိုသွားအာယုံပြုလိုက်တဲ့ကနိုင်နာတဲ့သဘောတည်ကြည်ကြမကြည့်တော့ပဲねနာတယ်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 သူချောဇက်တိုက်ကိုစုံလိုက်တာအဲ့ဒီနာတဲ့သဘောကိုဝေဒနာကိုမကြည့်ရတယ်ပါလေကြည့်လိုက်ပူပူနာတာဟိုပူပူဆိုးလာတဲ့ခါကျတော့တက်တောင်အောင်ဆိုပြီးတော့အဲ့နာတဲ့သဘောအာယုံမပြုတော့ကျင်းနေဆိုရင်ကျင်းတဲ့သဘောအာယုံမပြုရဘူးအဲ့စကလုံးပေါ်မှာပဲကျင်းနေဒါမှမဟုတ်ရင်လေဖြစ်ပြရထားပြီးသားစာတစ်ခုကိုအာဂုံရွတ်ဆိုနေတယ်လို့ဇက်တိုက်ကြီးရွတ်ဆိုလိုက်တဲ့ကောဝေဒနာရဲ့ဖောက်ပြောင်ပြောင်းလဲမမြဲတဲ့သဘောအသေးစိတ်ပုံရင်တော့အဲ့ဒါဆိုရင်တော့တရားတုတ်တူနေသွားတရားတကယ်တုတ်တက်ခြင်းဝေဒနာရဲ့ဖောက်ပြောင်ပြောင်းလဲတဲ့သဘောကိုစူးစိုက်ပြီးကြည်ပြီးမှနာရယ်အဲ့စကလုံးပြည့်ညက်ကနံပါတ်1နေရာပဲထားနော်ဖြစ်ပြဖြစ်ပြတယ်လို့ဆိုပါ
အဲယောဂီတွေတရားထုတ်တတ်မှုနေတာဒါတွေလည်းအဓိကပါတော့နော်အဲအယုံပြုမှုဒါနှလုံးသွင်းမှုပိုင်းမှာလွဲချက်ဖြစ်တယ်ရှင်းတော်ကြီးလွဲနေတယ်ဒါလေးတတိထားပါဇွတ်ဆိုတာကတော့တတ်တူလို့ယူလို့ရတယ်ဆုရဲဆုရဲနားရဲနားရဲဘာပဲဖြစ်ဖြစ်စကလုံးပညာကအဲ့လိုဆိုလဲရတယ်ဖြစ်ပြလို့ဆိုလဲရတယ်တည်တယ်တည်တယ်လို့ဆိုပြီးတော့ဆုဆိုင်ပြီးကြည်နေလေရတယ်နော်ဒီအာယုန်တွေထဲမှာမြင်စရာအာယုန်တွေပရလောကသားတွေမြင်တဲ့အခါမှာမြင်နေမြင်နေဆိုပြီးလိုက်မကြည့်နိုင်နဲ့လေတချို့ကလည်းရှိသေးတယ်မြင်နေမြင်နေလို့ဆိုပြီးလိုက်လိုက်ပြီးအာယုန်နောက်လိုက်ပြီးလိုက်ကြည့်နေရင်တော့လူရင်းရောက်မှာပေါ့နော်မြင်နေမြင်နေဆိုပြီးမြင်တဲ့ဘောကအဓိကမြင်မြင်ကမက်ကမြင်တဲ့ပုံမှာနှိမ့်သက်ခြင်းမနှိမ့်သက်ခြင်းဝမ်းသာခြင်းဝမ်းနည်းခြင်းလောဘဒေါသဒီလိုမျိုးမတုတ်ပြန်မဲနဲ့မြင်ုံလေးပဲရှင်းနေပြီးတော့နော်ဒီပုံမှာဆက်ပြီးအာယုန်မလိုက်တော့ပဲနဲ့ဒီခန္ဓာကိုယ်ရဲ့ဖောက်ပြန်ပြောင်းလဲမှုကိုပဲအာယုန်ပြုဟုတ်ပြီနော်ဆက်ပြီးအားထုတ်ပါယောဂီမှန်ပါလေနော်နားမလဲတော့မရှင်းတာရှင်ဖိုးကြီးပြမေးချောင်းနော်ဘောမြာတပြီးတော့တရားထိုင်တော့မှထိုင်နေရက်ကနေပြီးတော့ပုပ္ပသွားတယ်လို့ခံစားရပါတယ်ဗျအဲ့လားဘယ်အဲ့လားဘယ်လိုဖြစ်တာလဲသိကြပါတယ်ဗျအဲ့မော်တရားအထုတ်နေရင်ခန္ဓာကိုယ်ကြီးကပုသွားတယ်လို့ရှည်သွားတယ်လို့ဖောင်းတယ်လို့ပိန်တယ်လို့ဖြစ်ပါတယ်ဒါကတော့စိတ်ရဲ့ခံစားချက်တွေပဲနော်စိတ်ရဲ့ခံစားချက်တွေဒါကတော့ဖြစ်တတ်တဲ့တဘာဝပဲဥပမာဖောင်းနေပိန်နေမဲ့တယ်ဆိုရင်ဘိုက်ကြီးကဖောင်းနေဆိုဘိုက်ကြီးအရန်ကြီးဖောင်းသွားတယ်လို့ပိန်နေဆိုရင်ဘိုက်ကကြော်ရိုးနေအရန်ကတ်သွားတယ်လို့စိတ်ကခံစားမိတာလည်းရှိတယ်အနာဘာနာမတဲ့ဆိုလေထူနေသူပဲဒါကတော့တရားအားထုတ်တဲ့ယောဂီတွေအနည်းငယ်များစအားထုတ်ကစားမှဖြစ်တဲ့တဘာဝပဲတရားအားထုတ်နေတဲ့ခန္ဓာကိုယ်ကြီးကစောင်းနေသလိုခေါင်းနေစောင်းနေသလိုဒီလိုမျိုးတွေဖြစ်တဲ့ဒါကဘာမှမဟုတ်ဘူးဘာမှမထူဆန်းဘူးဖြစ်တဲ့တဘာဝပဲဆက်ပြီးတော့အားထုတ်တာနော်အဲ့တော့ဒီမဆိုင်တဲ့ကိုမတ်နေတာအရှုပ်တိုင်းကမ္မထာနဲ့ဆက်ပြီးမှတ်ပါလို့ခွင့်ရဖြေချပေးပါနော်နောက်နေဘုံကမေဘမေရှောင်းမြတ်ပြပါဗျာဖရာတပည့်တော်မှာမေးတာ၃ခါရှိပါပြီဖရာတဲ့နော်အေးဟောတမာလေးဆိုတာဘာကိုပြောတာလဲဖရာတမာလေးအကောင်ဘယ်လိုလုပ်ရမလဲရှင်ဖရာတပည့်တော်မှာတိကျရတဲ့တမာလေးမှန်မှန်မှန်သိရင်လို့ပါဗျာကျေးဇူးပြုပြီးဖြေချပြပါဗျာတဲ့ဒီမှာတာဝနိုင်ကစာတော်တွေကအရာယောဂီမေးတဲ့မေးခွန်းကိုဒီမတွေ့ပြီးတော့ဒီမှာများတဲ့အတွက်လေကြံခဲ့တဲ့သဘောလေးဖြစ်ပါလားเนาะအခုတော့ဘောပို့ပြီးလဲဘောတွေ့ပါတော့ဖြည့်ပေးပါဒုက္ခရောက်တွေ့လေးကရောက်အဲ့တော့ဟိုတမာရီဆိုတာကစိတ်တည်ကြည်မှုကိုခေါ်တာပေါ့စိတ်ရဲ့တည်ငြိမ်မှုတည်ကြည်မှုကိုပြောတာ concentration ပေါ့เนาะဒါစိတ်ရဲ့တည်ကြည်တည်ငြိမ်မှုဆိုတာဒီတမာရီဒီတမာရီအာကောင်းတာရင်ဒီတမာရီအာကောင်းမှာအမှန်ကိုမြင်တာပေါ့နာလည်းလို့ရောက်ပြန်အဲဒီတမာတိကဘာနဲ့တူလဲဖဖုံးတော့အခုအတုံးပြုတ်နေကြတယ်ရုပ်ပြီးတော့တုံးနေကြတယ်ဖုံးနေတယ်သူအဲဒီဖုံးနေမှာဖုံးနေမှာဖုံးနေဘလောက်ပဲအကောင်ဘလောက်ပဲနောက်ဆုံးတော့ဖုံးမယ်ဘလောက်မော်ရမြင့်နဲ့ဖုံးမယ်ပြောနေပြစ်တာဘက်ထရီအားမရှိတုံးလို့ရလားမရဘူးနော်ဒါဘက်ထရီရောအားသွင်းရတာပဲအားသွင်းပြီးမှတုံးရတယ်နော်အားမသွင်းဘဲနဲ့တုံးလို့မရပါဝါတော့မပွင့်လာဘူးဖြစ်သွားတယ်နော်အဲအဲ့ဒီလိုပဲကိုယ်တို့ဖုံးရမီးရည်လေးနဲ့အတုံးပြုလို့ရတယ်ကိုယ့်ရဲ့ data တွေဒါ internet တွေတုံးမယ်ကိုယ်တိုက်ကအတုံးပြုလို့ရဖို့တော့ကတော့အရင်ဆုံးကတော့အားကောင်းဖို့အားရှိဖို့ battery အားရှိဖို့လို့ဒါ battery down နေရင်တော့ဖုံးကပါပါပဲမရဖြစ်သွားတယ်အဲ့ဒီတိုင်းမှာဒီ battery အားအဲ့ဒီ battery အားကဟိုတမာရီနဲ့တူတယ်ဒီတမာရီ battery အားကောင်းမှပညာဉာဏ်ဆိုရအလင်းရောင်လေးရတယ်ဖုံးကလင်းလာပါဝါရီတက်လင်းလာမယ်လေလာပြီးတော့ပြွင့်လာတဲ့အတွက်ကိုယ်ကိုကြိုက်တာနဲ့တက်ရတော့လို့ရတာအဲ့တိုင်မှာဓမ္မရီအားတော်မှာပညာဉာဏ်လည်းလင်းပြီးတော့ကိုယ်သုံးသက်ဆင်ခြင်တာတွေကိုဝေဖန်သုံးသက်ဆင်ခြင်လို့ရတာနော်အဲ့တော့ဒီဓမ္မရီကဘာကြောင့်အရေးကြီးရလဲဆိုတော့အမှန်ကိုမြင်ဖို့အတွက်ဓမ္မရီကအရေးကြီးဆုံးတယ်ဘုရားရှင်အားလည်းမိတ်နေတယ်ဓမ္မရီဘိက္ခုပါဝေထာဓမ္မရီတို့ဘိက္ခုဘိက္ခုယတ္ထဘုဒ္ဓပါသနာတိဘေကဝေချမ်းသာလိုလားချစ်သားချစ်သမီးတို့တမာရီစိတ်တည်တည်ငြိမ်တော့မှုဆိုတဲ့တမာရီတရားကိုဘာဝင်ထကျိဖယ်များစွာပေါ်များအထုပါတမာရီတို့ဘေကဝေဘေကူစိတ်တည်တည်ငြိမ်တော့မှုရှိတဲ့ယောဂီဖြစ်ရတဲ့ဘုရားပဇာနာဒီရုပ်နဲ့သဘောကတင်္ဃာတရားတွေဖြစ်ခြင်းပြခြင်းသဘောသူ့အလိုလိုတည်လာနေပြီ
အခုကိလောကီတွေကဘလို့ဖြစ်လဲဆိုတော့တမန်ကြီးကောင်းအတိတ်မကြိုးစားပဲနဲ့ပညာကိုရကြတယ်တေချာနာတော်နော်ဘုရားကတော့ပညာကိုရဖို့အတွက်တမန်ကြီးအားကောင်းကြိုးစားတယ်တမန်ကြီးအားကောင်းမှပညာကသူ့လိုလိုရောက်လာလိမ့်မယ်အခုကိကတော့တမန်ကြီးကောင်းအောင်မကြိုးစားပဲနဲ့မညာဘုရားဆိုတဲ့ဉာဏ်တွေကိုရကြတယ်ရှင်းအောင်မကြီးရောအဲ့ဒီမှာစာလွဲတော့လာနော်အဲ့ဒီကစာလွဲတော့လာအကြောတရားထုတ်မှုနေတယ်အခုပြယောဂီတွေတရားထုတ်မှုနေတယ်တရားတွေအထုတ်ပြီးတော့လောဘဒေါသတွေမရောဘူးဖြစ်နေတယ်ရောခဲ့ရင်တော့မှနော်အလိုနည်းနည်းပဲရောတယ်တိတ်မရောဘူးတချို့ဆိုရင်တရားထုတ်နေတယ်ပဲချော်သွားပြီးတော့ပူတော်လောဘဒေါသတွေမာနတွေပူကြီးသွားတယ်ဆိုတော့ရှိသေးတယ်ဗျာနော်အကြောတော့တကယ်ဖျားဟောင်းနေတာဆိုရင်တော့လောဘဒေါသကျော်ပါလိမ့်အဲ့ဒီဘုန်းတော်ဒီတရားဓမ္မတွေကတမားရအကောင်အရင်ကြည့်တယ်တမားရအကောင်အရင်ဒီဆောင်ရမယ်ပေါ့တမားရအကောင်စေတဲ့နည်းတွေကတော့အာနာပါနကိုဒီအာနာပါနကရဏာနည်းပေါ့ရေတွက်ပြီးမှတ်တဲ့နည်းကတော့တမားကြီးကိုပို့ကောင်းစေတယ်ဖောင်းနဲ့ပဲနဲ့မှတ်လဲရတယ်ဒါမှမဟုတ်ငယ်တဲ့လှုပ်တဲ့သဘောတွေကိုတတိကပ်ပြီးတော့မှတ်လဲရတယ်သို့မဟုတ်နှလုံးခုန်တဲ့သဘောဟတရားဝိတုပေါ့နော်ဘုန်းတော်ဘယ်ပဲရှင်ပဲလေအဲ့ဒီနှလုံးတုံနေခုန်နေတဲ့သဘောတွေတတိကပ်ပြီးတော့မနေရအဓိကကိုနှစ်တရားရင်းနဲ့ကြည့်လို့မဖျောက်ဟောင်းနိုင်ဘူးပဲတို့တယ်ဒီလိုဓမ္မကြီးအကောင်းလာပြီဆိုရင်ဓမ္မကြီးအကောင်းလာပြီဆိုရင်တဖြည်းဖြည်းဓမ္မကြီးကောင်းအောင်ကြိုးစားရတာပေါ့နော်စိတ်တည်ငြိမ်လာပြီစရတော့စိတ်ကမငြိမ်ဘူးတော့ပဲစိတ်ကတဖြည်းဖြည်းတည်ငြိမ်လာပြီတည်ငြိမ်လာပြီဆိုတာနဲ့ကိုပဲဒါပညာဉာဏ်ဆိုတာအလိုလိုဖြစ်လာတာပဲနော်စိတ်တည်ငြိမ်လာပြီဥပမာပေါ့ရေကနောက်နေတယ်ဆိုရင်တော့ဒီအောင်ဓမ္မပါရှိလေမမြင်နဲ့ကြီးကကြည်လင်တန့်ရှင်းနေတယ်ဆိုတာလည်းကိုကြီးအောင်ဓမ္မပါရှိလေဆိုတာပြောကြအောင်လို့မြင်နေရတော့သူများပြောကြအောင်မလို့တော့သူများအောင်လည်းမေးကြအောင်မလို့တော့ဥပမာတချို့ရေကူးနေနေရေချိုးနေနေလက်စွပ်လေးတွေကျွတ်သွားတယ်။နိုင်လေးတွေပြုတ်ကျသွားတယ်ရေတွေကဖုံးနေပြုတ်ကျသွားတယ်ဆိုရင်ကြီးကနောက်နေတယ်ဆိုရင်စံတော်အောင်ရှာရတယ်။တွေ့လားတွေ့လားမပေါ်တော့မေးရတယ်ရေငုံတက်တဲ့သူကူးတက်တဲ့သူကလိုက်ဆန်းနေအကယ်၍နေစီရကြည့်နေတယ်ဆိုတော့အော်ပုံမှာပဲငါဖြစ်စီလေးနော်မလဲဆိုရင်ငါပုံလေးငါနိုင်လေးပုံမှာဆိုမြင်ရတော့တွားယူလိုက်ရုံအဲ့လိုပဲဘုရားရဲ့စိတ်ကြီးတရားဓမ္မလို့ယုံကြည်ရဲ့စိတ်ကြီးကနိဝရဏတရားကြီးအခုတို့ဖြစ်လေတာနိဝရဏတရားကြီးလွန်မိုးနေတယ်ဆိုရင်ကာမစ္ဆန္ဒနိဝရဏနော်ဒီလိုမျိုးတွေပေါ့ဒီကာမဂုဏ်နဲ့ပတ်သက်တာတွေသီလမေတ္တာတွေဇာပါဒတွေစသဖြင့်ဒီနိဝရဏတရားအခုတို့ဖြစ်လေတာတရားကြီးဖြစ်နေမယ်ဆိုရင်အဘိဓမ္မာတရားတွေဖြစ်နေမယ်ဆိုရင်စိတ်ကနောက်ကျူနေရေနောက်နေတယ်နောက်ကျူဒီလိုရေတွေနောက်ကျူနေမယ်ဆိုရင်ရေနောက်တလို့မျိုးအဲ့လိုနောက်ကျူနေပြီဆိုရင်အမှန်အောင်မမြင်နိုင်တော့အဲ့ဒီကိလေသာတရားတွေဒီတပိပိနဲ့ကိုယ်စိတ်ကဓမ္မရေးကောင်းနိုင်ကိလေသာတွေပါလာပါကိလေသာတွေပါလာပြီဆိုတာနဲ့အမှန်ကိုနောက်ကိလေသာတွေပါလာတဲ့အတွက်ရေကကျင်သွားတယ်ရေမနောက်တော့ဘူးစိတ်ကကြည်တော်တယ်အဲ့လိုစိတ်ကကြည်လေတော်တယ်ကောအမှန်အောင်မြင်တော့တာယောဂီနားလေလားနော်တမာရီယာအရင်ကြည်တယ်နော်အကြောတော့ဒီခုကယောဂီတွေတမာရီ9မိနစ်တောင်လည်းညင်နေတမာရီ9မိနစ်တောင်စိတ်ကိုနေအောင်မထိတ်နိုင်တဲ့တမာရီနဲ့မညံပလဲမညံပုံညံရောက်ဖို့ဆိုတော့ဘယ်လိုလုပ်ဖြစ်နိုင်လဲစိတ်ကအရင်ကိုမြန်တော်ဘူးနော်အကြောတော့ဘုန်းကြီးတို့ရဲ့အလုပ်ပြတရားတွေနားလို့ရပါတယ်တခြားစာတော်ဗျာဒီရဲ့ပြောတဲ့ညီလေးတို့ပြည်ကြတယ်လေနားလို့ရတယ်တမားရီအကောင်တီထောင်တဲ့ညီရောတော့အဆုံပဲအဓိကအဓိကကကိုနှစ်တက်တဲ့ညီလေးတမားရီတီထောင်တမားရီအကောင်လာမှသာလင်အမှန်တရားကိုယုံနဲ့တရားတွေရဲ့သဘောတွေကိုပုံမြင်လာပြီးတော့တရားပြလိုက်တော့မှပုံပြီးတိုးတက်မှဖြစ်တယ်တမားရီအမကောင်ပြီးနဲ့တရားတွေဘလောက်နာလားတရားတွေဘလောက်အာထုံထုံအစင်မပြေဘူးဘုရားတို့မိဘပြန်ကြီးကမှိုင်းမဝပဲနဲ့လို့ရင်အမြင့်ကြီးကြီးမတက်တော့ဘူးတုတ်တူကြတော့လို့ပဲတမားရီအနာငယ်လေးနဲ့အလုံးလုံးရေတော့ဒါတရားထုတ်တတ်ဖို့တော့မလွယ်ဘူးနော်ဒီတမားရီကအမတန်အရေးကြီးပါတယ်ထပ်ပြောရရင်ဘုရားမဂ္ဂင်၈ပါးနဲ့ပြောရရင်တမားရီဒီဒါမဂ္ဂင်၈ပါးကအချင်းချင်းလိုက်သီလမဂ္ဂင်တမားရီမဂ္ဂင်ပညာမဂ္ဂင်မဂ္ဂင်ဆိုတာနိဗ္ဗာန်ကိုတွားတဲ့ကျင့်စဉ်နိဗ္ဗာန်တွားတဲ့လမ်းနားလေဥပမာပေးတာထပ်ပြောရရင်မဂ္ဂင်ဒီမဂ္ဂင်၈ပါးသီလတမားရီပညာဒီနိဗ္ဗာန်ကိုရောက်သွားတဲ့အခါမှာအတုံးပြုတဲ့ယင်နဲ့ဒီကဓမ္မတို့ဘဝကြီးကိုသွားတဲ့အခါမှာနော်ကိုသီးတစ်ခုကိုသွားပြီဆိုရင်
နော်တချို့ရလဲလမ်းလျှောက်တော့တချို့ကလည်းဆက်ပြီးတချို့ကဆိုင်ရလေးတွေတော့တချို့ကကားနဲ့တော့ကားတော့မှမော်ဒယ်အင်ဂျင်မြင့်မြင့်တယ်လို့အင်ဂျင်ကြီးကြီးတယ်လို့ကားကောင်းရကောင်းတော့ပုံမြန်တချို့ကြတော့လည်းလေးနဲ့တော့တယ်ပေါ့ကိုရွေးချယ်လေးရင်းပေါ်မှာမူတည်ပြီးတော့ခေးအသေးအမြန်တော့ကြွားချသွားမှာပဲရောက်တော့ရောက်မှာပဲကိုကမိမန်ကိုသွားတဲ့အခါမှာအဲဒီတမာကြီးရှင်ဒီကိုရဲ့တမာကြီးအစင်ဟာဆက်ပြီးအစင်လားဆိုင်ကယ်အစင်လားစိုက်ကားအစင်လားကိုရတမလေးကကားဖြစ်ပြီလားကားလည်းပဲလို့ရှိတာကိုတမလေးကအားကောင်းရင်ပုံပြန်မယ်လူပူတိတ်မပင်မှန်းမှုပေါ့နောက်ဥပမာဘောဘောတို့အခုဒီနိုင်ငံကိုဘုရားတမပြရနေဆိုင်ငင်နဲ့လာလဲရပါလေနော်ဒါပေမဲ့အကြိုက်စီရမှာပေါ့အဝေးကြီးတော့ပေါ့နော်ဒါမလွယ်ဘူးပေါ့ပင်မှန်းမှာပေါ့ကားနဲ့လာရင်လည်းရဆိုင်ငင်နဲ့ဆိုင်တော့နည်းနည်းလေးတော့ဒါပေမဲ့လေအာရံဟောပြန်နေမှာလေနဲ့လာတော့ဘာဖြစ်ဖြစ်ပြင်တော့ပြန်မယ်လေတော်သေးရပေါ့အများဆုံးပဲလောလောဆယ်အဲ့ဒီတိုင်းနဲ့နိဗ္ဗာန်သွားတဲ့ခါကိုယ့်ရဲ့တမာရီရှင်ကလေဘယ်ရဘယ်ဆင့်လေဆိုတာအရေးကြီးကိုယ့်ရဲ့တမာရီအားကောင်းမှဖြစ်မှာနော်ဇန်တမာရီရရင်တော့အကောင်းဆုံးပါဇန်တမာရီနဲ့ကိုယ်တရားချုပ်ပြီးဆိုရင်တော့ဒီဘက်ဒါဝိပဿနာကိုအာရုံပြုလိုက်ကြတယ်တရားတွေပို့တိုးတက်သွားစေတယ်နိဗ္ဗာန်သွားတဲ့အခါမှာလေရင်နဲ့သွားတယ်လို့ပြောအခုခေတ်ရဲ့အမြန်ဆုံးယူတကယ်လို့ဇန်တမာရီတွေမရရင်တော့ကိုယ့်ရဲ့ခဏိကတမာရီကဇန်နီးပါးလောက်ဒါပရမဇန်နီးပါးလောက်ထိရှိအောင်အားထုတ်တယ်ကိုကတချို့ကခဏိကတမာရီကိုအသေးပဲဖွင့်ဆိုချက်တွေလွှဲကုန်တယ်နော်အခုချက်ချင်းပဲအခုချက်ချင်းဖြစ်ပေါ်လာတဲ့တမာရီလေးနဲ့နိဗ္ဗာန်ကိုရမယ်ထင်တယ်နော်အဲ့ဒီတမာရီတော့လည်းရဖို့မလွယ်ပါဘူးနော်တတော်ကိုလေးကြည့်ရမယ်ဇန်တမာရီမဟုတ်ရင်တော့ပါဆန်ဒီပါလောက်ဖြစ်တဲ့ကိုယ့်ရဲ့တမာရီကတတော်လေးကိုအားကောင်းနေဖို့လိုအပ်တယ်။တမာရီအဲ့ဒီတမာရီနဲ့ရှိမှသာလေရုပ်နဲ့တရားရဲ့ဖောက်ပြန်ကြောင်းလည်းမဟုတ်အသေးစိတ်မြင်မှာဒါမှတရားထုတ်တတ်မှာဖြစ်တယ်နော်။အဲ့ဒီတော့လောကီတရားအလုံးမှာပါပါတယ်တမာရီအားကောင်းဖို့အမတန်ကိုအရေးကြီးပါတယ်။တမာရီနည်းနည်းလေးနဲ့တရားထုတ်ရင်ရေရှည်မှတရားထုတ်တတ်မှုနေပါလိမ့်မယ်ရေရှည်အဆင်မပြေပါဘူး။ကိုယ်ကဘုရားတော်မှတ်နေတယ်။တစ်ခါလာတဲ့ဒီတရားပဲ။တစ်နှစ်လာတဲ့ဒီတရားပဲ။တစ်လလာတဲ့ဒီတရားပဲ။မနေ့ကလည်းဒီတရားပဲ။တရားမှတ်တဲ့နေ့ဆိုလို့တော့မှတ်နေရတယ်။တိတိတတမတုတ်တဘူးဖြစ်တတ်တယ်ပေါ့။ဒါလေးလေးတိတိတာနော်။ဟောတမာရီအကောင်အောင်မှတ်တဲ့နေ့ကတော့ကိုနှစ်တရားနေ့နဲ့မှတ်လို့ရတယ်။ဘုရင်တို့အကြံဉာဏ်ပြုလို့တာကတော့ဘုရင်တို့အတွေ့အကြုံရကတော့တမာရီအမြန်ရစေတဲ့နေရာအာနာပါနာကိုကဏ္ဍနာနည်းရေတွက်ပြီးမှတ်တဲ့နေရာတမာရီကိုတခြားကမ္မဋ္ဌာန်းတွေထဲပို့ပြီးရစေတယ်ပေါ့နောက်တဲ့နေရာတော့ဝိရောဒာအောကြာတာကတိုင်းပေါ့ဖြစ်ရောက်ကတိုင်းရှုမှတ်ကြရတော့တမာရီအမြန်ရတဲ့နည်းရှိပါတယ်နော်ဒါဘုံညာအကျဉ်းပြင်းမဲ့အမေပြကဏ္ဍဆိုတော့အသေးစိတ်ဖြစ်ဖို့အချိန်မလုံလောက်လို့ပါနော်ဒါတော့ဆိုတော့ပြည့်စုံတော့ပါပြီနားမလည်တာမရှိတာရှိဝိပြမေးချက်နော်ေနောင်မေဘုံကအဟဘုံနောင်မေဘုံကြည်လည်းအဲ့ဒီမှာနောင်မေဘုံကအရှင်ဗျာမေဘုံမေဆောင်ပြုပါဗျာဝိတ္တနေရာမှာအလူကြီးတစ်ခုလှူစားတာကိုအကြောင်းမျိုးမျိုးကြောင့်ရေဆက်ချပွဲသွားရေဆက်ချပွဲမသွားနိုင်တော့ဘူးဗျာအဲ့ဒါရေဆက်မချပဲထားလို့ရပါသလားဗျာအဲ့ဒါလှူစားတဲ့နေရာကပုံကိုရတပည့်တော်အလူရှင်ရှိကမေတ္တာအများကိုလိုချင်တယ်လို့အိမ်မက်မက်လို့အခုနေတဲ့ကိုယ့်အိမ်ကနေလမ်းပြီးတော့မေတ္တာပို့လို့ရပါသလားဗျာဆရာတော်ဗျာကျမ်းမာတက်ရှိပါစေဗျာတဲ့နော်ကိုလူလာခဲ့တဲ့နေရာကအကြောင်းမျိုးကြောင့်အခုဖြစ်ဆိုရင်ဘုရင်တို့မြန်မာပြည်မှာနိုင်ငံရေးကြောင့်အမောင်းတို့စတင်ပြပေါ့နော်လမ်းမဆက်တွေရခက်ခဲကျမ်းမာရေးအကြောင်းမျိုးမျိုးကြောင့်အချိန်နဲ့မပေးတဲ့အတွက်ကိုလူခဲ့တဲ့နေရာကိုယ်ရတော်ပြီးရင်းဆက်မချနိုင်ဘူးအဝေးရနေကိုအိမ်ရနေပြီးတော့မေတ္တာပို့အမြဝီရတယ်ရတာပေါ့နော်ကိုအိမ်ရနေပြီးတော့လေဒါရေဆက်ချလဲလို့ရတာပဲနော်ရေဆက်ချလဲဆိုတာကဘယ်မှာပဲအမြဝီပါရေပေါင်းအပြားတော့ပ
ူကောင်းတာတော့ကိုလူခဲ့တဲ့နေရာမှာကျတော့အာယုံပြုလို့ပူကောင်းတာပေါ့နော်ကိုလူခဲ့တဲ့နေရာမှာသွားပြီးတော့မေတ္တာပို့အမြဝေတာရေစဲချတာတော့ပူကောင်းတယ်နော်ရေစဲချရဲဆိုတော့အမြဝေတော့ကြော်တာပါလေအတိအကျနော်အကယ်၍ဒီလိုမျိုးမသွားနိုင်သေးဘူးဆိုရင်လည်းအဝေးရည်ကိုအိမ်ရည်အမြဝေရပါလေဟွာတချို့ပုဂ္ဂိုလ်တွေတရလောကသားတွေကကျတော့ဒီမေတ္တာအမြကိုလိုချင်ကြတယ်လိုချင်တဲ့အခါမှာကံကံရှင်တွေကိုယ်တိုင်သူတို့နေရာကိုလာတာကိုပူအားရတာကိုသူတို့ကိုယ်ကိုပဲလေနော်အဲကြတော့ဒီကိုယ်တိုင်ကိုကြကြွားရောက်လာတာကိုပူနှစ်တယ်ပူအားရတဲ့အခါသူတို့ကတော့တောင်းဆိုတာရှိတယ်ပေါ့ဒါပေမဲ့မေတ္တာအများကတော့အဝေးရနေမေတ္တာပို့အမြအဝေးလည်းရပါတယ်ကိုယ်တိုင်ဆိုရင်တော့ပူထိရောက်တယ်ပူပြီးတော့လေးနေတယ်နော်လောဆယ်ကိုကအချောင်းမကြီးမျိုးလိုမသွားနိုင်သေးလေကိုယ်အရာနေပြီးမေတ္တာများပို့အမြရေဝေးနောက်တစ်ချိန်အချောင်းကြီးမျိုးလေနော်ထပ်မှန်ပြီးတော့သွားရောက်ပြီးတော့ကိုယ်တိုင်ထပ်အမြဝေဟုတ်နော်အမြဝေရောမေတ္တာပို့ရဲဆိုနေရဝေရအဓိကမကြောက်ဘူးအာယုံပြုမှာအပေါ်ရေးကြည့်နေနော်ပို့တော့တမျိုးကောင်းတယ်တချို့ပရလောကသားတွေကဝေးလို့တယ်သူတို့မလာနိုင်တာတွေမတိနိုင်တာတွေရှိတယ်ကမ္မစိတ်တွေကိုအားနေတဲ့သူတွေကြာနေဒီပုဂ္ဂိုလ်တွေဒီပရလောကသားတွေကြာတော့အဝေးရမေတ္တာပို့အမြဝေရကိုမတိနိုင်မမြင်နိုင်တဲ့အတွက်တာလို့မခေါ်နိုင်တာလေးတွေရှိတယ်သူတို့ရဲ့နှလုံးနဲ့မြင်မှနေတဲ့ခါမှာသူတို့ကမေတ္တာပို့အမြဝေတာကိုတည်ပြီးတာလို့ခေါ်နေတာရှိတယ်။ဘိုးတို့လူတွေထဲမှာလည်းဟိုကတဏှာနဲ့တဏှာတော့ရခွင့်တောင်းရတယ်လေ။အခုခေတ်ကဗီဇာတွေလိုမျိုးပေါ့နော်။ဗီဇာပတ်ဖို့ရင်းနဲ့ခွင့်ပြုချက်တွေအဆင့်ဆင့်ယူရတယ်။အခုလေပရလောကသားတွေအဲ့ဒီတိုင်းပဲတမျိုးနော်သူတို့ရဲ့သူတို့တတ်မှတ်ထားတဲ့သူတို့ရဲ့ပိုင်နဲ့သူတို့ရဲ့ကျင့်လေတဲ့နေရာနဲ့တခြားနေရာတော့သူတို့မှလည်းခွင့်ပြုချက်တွေအဆင့်ဆင့်ယူရတယ်။တတ်ဆိုင်ရာသူတို့မှလည်းပရလောကသားတွေမှလည်းသူအဆောင်ရှောက်ပြီးရှိကြတယ်အဲ့ဒီကုန်ကြည်ရဲ့အစစ်အစစ်ယူနေတာနဲ့ပဲသူတို့ကကိုလိုဝါကြီးကိုအလွယ်တကူသွားဖို့အလွယ်ကူပေါ့အဲ့ဒါဆိုတော့ကိုကပရလောကသားတွေကမေတ္တာပို့အမြဝေတဲ့အခါကုသိုလ်ကိုပြုတဲ့အခါမှာအရင်ဆုံးဖိတ်ပေးရတယ်ကာကရှင်ကိုယ်တိုင်ဖိတ်ရတယ်နော်ဖိတ်ပေးရတယ်အခုကိလို့ဆိုရင်ဒီဘုန်းကြီးတို့ဒီ evaluation လေတာလိုမျိုးပေါ့နော်ဖိတ်မှန်ဖိတ်ပေးရအဲ့လိုဖိတ်တော့လာတဲ့သူကဘိုးအစစ်ကြီးတယ်အထောက်ခံဖြစ်တယ်အခုလေဒီကောကုသိုလ်ပြုမဲ့မေတ္တာပို့မဲ့အမြဝေမင်းဆိုရင်နတ်ဒီပြရတယ်ပြီးတော့နတ်ဒီကကြတော့လာရပါပြီနတ်ဆိုတော့ပါဝါကြီးရဲ့ခါကြတော့လာလို့လည်းလွယ်သေးတယ်ပရလောကသားရဲ့ကြတော့လာဖို့မလွယ်အဲကြတော့ကောကုသိုလ်ပြုမေတ္တာပို့အမြဝေတော့မင်းဆိုတဲ့ခါတိုင်းမှာသူတို့ပြိဖိတ်တယ်ကာယကရှင်အိပ်ပိုင်ရှင်တွေရဲ့ကာယကရှင်ရဲ့ခွင့်ပြုချက်ကလိုရတယ်ဒါမှအင်းဆောင်နဲ့ခြံဆောင်နဲ့တည်းခွင့်ပြုပြီးတာအဲ့ပုဂ္ဂိုလ်တွေကလည်းဒီလိုပြိဖိတ်တဲ့သူရှိမှလာခွင့်ရှိတာရှိနော်အဲ့ကြောင့်တက်ဆိုင်ရာပုဂ္ဂိုလ်တွေကလည်းခွင့်ပြုပေးတာရှိတယ်အဲ့ကြောင့်တော့ပြိဖိတ်ပြီးတော့မေတ္တာပို့အမြဝေပြီးမှသူတို့အလိုရှိရာပြန်နိုင်ပါပြီဆိုပြီးတော့ပြောပေးရတယ်နော်အဲ့တော့ကုသိုလ်ပြုမေတ္တာပို့တဲ့အခါဒါလေးတော့တတိထားပါနော်ဒါဆိုရင်သူတို့လေးနေနဲ့ပြိဖိတ်ပြီးတော့မေတ္တာပို့အမြဝေထိရောက်ပါတယ်အကျိုးများပါတယ်လို့ဘုရားဖြစ်ကြပေးပါတယ်နော်နာမည်မုံကအရှင်ဘုရားဘုရားတပည့်တော်နဲ့ကိုင်းညီမဲ့ကမ္မထံကိုဘယ်လိုသိနိုင်ပါတလဲဘုရားတဲ့နော်ကိုယ်နဲ့ကိုင်းညီတဲ့ကမ္မထံကိုဘယ်လိုသိနိုင်တလဲရေဘုံအဘုရားတော့ဘယ်လိုသိနိုင်တလဲဆိုတော့ရေဘုံအဘုရားနော်လောဘစရိုက်ယာကစရိုက်ပေါ့နော်ရာဂစရိုက်တာမန်လူတိုင်းမှာတော့လောဘဒေါသမောဟတွေရှိကြတာပဲလေတာမန်ထပ်ပို့ပြီးတော့ຢາກາໃສຈີເດໂຕລະບາໃສຢາກາໃສດີຢາກາໃສຈີເດໂຕຈະໂຊຍເນາະອະທຸມະກະມະນາປ້ວຍຫင်ປູປີ້ລະທີ່ຍາດເນາະອະທຸມະຊັດຊົດຢູ່ຊາຊາກ້ອງແນ່ມັນນິມືບໍ່ກ້ອງແນ່ອະທຸມະດີບໍ່ຕິດເດອີ່ຢາດີໂອອາຍຸຄືຫင်ປູປີ້ທີ່ຍາດແດ່ດໍແດ່ໃສອາຈີເດໂຕເຈົ້າເມດຕາກະມະນາປ້ວຍດາຢີບໍ່ອາດີບໍ່ເດເນາະມໍວາໃສອາຈີເດໂຕຍາຈາລະມໍວາອາຈີເດဒီပုဂ္ဂိုလ်တွေကြတော့အာနာပါနနော်အာနာပါနကပ္ပဇာတတိကိုဥစားပေးတာဖြစ်တဲ့အတွက်ပိုကောင်းတာဒါကရေဘွားအကူပြောတာဒီလိုမျိုးတော့ကိုယ့်ရဲ့စိတ်ပုံကိုသိပြီးတော့နော်ဒီလိုမှန်တာရှိတယ်တချို့ကလည်းတတတရားအကောင်းနဲ့လူရလူမလူချင်းမတူဘူးအဲကြတော့ဒါပေမဲ့ကိုယ့်ရဲ့စိတ်ကလည်းဒါတစ်မျိုးတည်းရှိတယ်ဘောတချို့ကလည်းတစ်မျိုးသုံးမျိုးရှိနေသေးတယ်ဒီကဏ္ဍတွေလည်းရှိတယ်အဲဒါအဓိကတော့ဘုန်းကြီးတို့လက်တွေ့ကြကြကြံ့ပြန်ပြီးလူလာကတော့ကိုယ်နဲ့အစဉ်ပြေတဲ့ကမ္မထံဘုရင်တို့ဒါဝိပဿနာမှာလဲဘုရင်တို့ဒါ
Lady Mazi Mogo Pa, thank you, son of Candy, so we are the whole of media of Maji. No, she didn't. Piaho, Piaho, I mean, you, your salary, Asia, what I did, and Possum, the Andy, she is her man. Go and like Maggie, go next and get in the Yakuna Kaika, and Matana. The Kuroshi, go up, American Kaipo, neither the Yakuna, American Saint Jimmy Bussara, a little. Uma, the Akata Kamari. Yogido, Yogido, Chai, hey, the Hindu Chai, so you. They had the Hindu Nuru check him at the Chinese name about the Yishi Sendila, Mabido, Kubala Chai, him at Pippi. No? A loop. Oh, Yenaga, but you know, he has a hardy loop. No? Punya, Chamon, he lay down like a little bit of need and Chamon, he may get a lot of Chamon, he don't do it. No, Jada, I had to put you less in the day old. I got a Chema Doma with Mofonga, I don't know, so you deal on a pokey at the shiny house. I look at that easy, I little piano, oh, piano. As a dog, but you were to be cool, yes, I didn't know, ma. I didn't know you less, you know. Yeah, the car the little thing here, me and I got a single team. Cool, take a metamaso, a little the detail. The governor's muscle, simply as to be village, she is simply the monkey. A jello, say a chimia, piaumi. Could you say chimia, piaumi, a chain chain of the view of Madame who are poor, you had a little judge of your yard? No, no. Could they got the Catherine Dora Granny, Catherine Lobas? No, till you know chimia, go map of the old mill. Piacin goes on the Aliva. We are not Sadu Araka, and I are Sadu Araka, not Sadu Rali Araka's one song shop. Arago, Pompulator, Tarapuino, Sadu Araka, and I call. No, no, and the Malabioino, a Labioino, a maid and a long twins, a maid and a long twin, they made the Tapio goes out the air, maid and some cocoa, some shop, goes out the air, leave out in the delay go. He ate a put on the song, and main one. A pack of maternity, a party city, no, I don't think we dava, no, the material to the dear to the damn pepper, no, we know the Buddha would be, Pido, Meta, Aduba, Madanatati, no, Deliba, Deliba, get along to young men, no, Delubio. Yaya Jenny, we know that we better not the good in it. อ่าอธิกะเวอะละเวยีจิเยตะชะตมะทะริบะลูมะเทนเนาะตมะทะโลอะเดตมะทะโลอะเดสัญญาละเมยละเราตะกันนะเนาะสัญญาผู้เมียผู้เดสัญญาจินแล้วตมะทะอะยีจิเยสัญญาจินแล้วตมะทะอะยีจิเยแม่เนี่ยผู้เนี่ยยาจินแล้วตมะทะจ่อลุเปรุเมียผู้อะกุเกยอกิเดดาลีเนาะตะติถาอ๋อ ตัตนาปะมาบะเลชิณีดาเวตมะทะเนี่ยไม่รู้ว่ากูอยู่ดิโลမျိုးပြောတတ်တယ်ဒါကြတော့စကားလုံးတော့ဥပါဖြစ်သွားတယ်အဆုံးထွက်သွားတယ်ဘုရားဟောတဲ့ဝင်ကြီးပါမလို့ဘုရားဘယ်လိုဟောမှာနော်ဒီကိုတော့နေရာ၄ပါးဘုရားကိုယ်တိုင်မြင်ကြတာလေဘုရားတော်တတိဆိုတာတမထပဲလူအပ်တယ်မေတ္တာနဲ့လိုအပ်တယ်နော်အတုပါအရဏတတိလိုအပ်တယ် ပြောလို့ရမှာဘုရားမိမိကိုယ်ကိုယုံကြည်မှုတွေတောက်ဆုံးလာတဲ့အချိန်ယုံကြည်မှုတွေကြာဆင်းလာတဲ့အချိန်တခါတလေအားငယ်လာတဲ့အခါဝန်နယ်တဲ့စိတ်တွေဖြစ်တဲ့အခါတွေဆိုရင်ဘုရားတော်တတိကုံတော်ပွားတယ်စိတ်တွေပူလောင်နေပြီးဓမ္မနတ္တတွေဒေါသတွေဖြစ်နေပြီးနော်ဒေါသစိတ်တွေအားများနေပြီးဆိုရင်နော်ဘုရားတော်ဒါမေတ္တာတရားပွားတယ်ပြီးတော့ သောသောလုံးကာမဂုဏ်ခံစားခြင်းနဲ့စိတ်တွေညာခံစိတ်တွေတဏှာစိတ်တွေများလာတယ်ဆိုရင်အတိအတုပတ်တွေပါတယ်ကွာတဲ့ပြီးတော့တရားတော်မှာပြင်းတာပေါ်ပြပြဖြစ်လာတယ်စင်ကြေတွေပေးလာတယ်တရားမခံခြင်းတော့အမလို့ခြင်းတော့တရားမနာခြင်းတော့ကုသိုလ်မပြုခြင်းတော့ဒီလိုတွေတရားများတွေကြံ့စင်ပြီးပေါ်ပြပြဖြစ်လာပြီတရားများတွေရော့လာပြီဆိုရင်တော့မရဏတတိတည်ခြင်းတရားအကုန်လုံးစင်ကြေတယ် ဒီလိုလေးရှိသေးတယ်ဇာတ်တွေပေါ်မူတည်ပြီးတော့အဒီဟိုကကမ္မထာတွေတော့အပြောင်းလဲတွေရှိပြီမဲ့ကိုယ့်ရဲ့စိတ်ကအပြောင်းလဲနေတာဒိုင်တွေပုံတွေကြီးမမှတ်တာလေလင်းနေသားတွေမမှတ်ရဘူးဒါလေးတော့ဘုရားလက်တွေ့ကြကြဘုရားတတိပေးတယ်စိတ်ကြကြနေတဲ့အချိန်မှာတည်ခြင်းတရားအတော်မစင်ခြင်းအောင်လေပို့ဆိုးသွားမှာပေါ့
လူဝိရကိုစိတ်တက်ကြစိတ်ညစ်ပါလေဆိုမှတိတိတိအားသွားစင်ကြည့်ပို့ဆိုးရုံပဲရှိနော်ဆိုတာဥပမာပြောပြအဲ့လိုမျိုးအကြတော့စိတ်ညစ်နေတဲ့အချိန်စိတ်တက်ကြတဲ့အချိန်ကြတော့ဂုံတော်ပွားတယ်နော်ဂုံတော်ကြီးဟောဗုဒ္ဓဘာသာကြီးကိုဦးစားပေးပါတယ်ဥပမာပြောပြတယ်ဒီလိုလေအချိန်နဲ့ချိန်ကဘုံမူတည်ပြီးကမ္မထံအောင်တော့ပြောင်းပြန်မတ်တော့ဘူးအရေးကြီးတယ်ဒါလေးအရေးကြီးလို့ထပ်ကထပ်ကဝင်ပါတယ်ကိုနဲ့ဆင်းနဲ့ကန့်ညီတဲ့နေရတော့ကိုရဲ့စိတ်နေစိတ်ထားကအမြဲပြောင်းနေတယ်ဆိုတော့အဲတနည်းတော့မရှိပါဘူးပြောင်းနေတယ်ဘယ်လိုတော့အာနာပါနကမ္မဋ္ဌာန်းကတော့ဆွဲဆောင်ရကမ္မဋ္ဌာန်းပဲအာနာပါနကကမ္မဋ္ဌာန်းလိုလည်းမှတ်လို့ရတယ်ဝိပဿနာလိုလည်းမှတ်လို့ရတယ်ကမ္မဋ္ဌာန်းရောဝိပဿနာရောတွဲပြီးမှတ်လို့ရတယ်ဘာနဲ့တူလဲဘုရားအထုတွေအထုကုတဲ့သူတွေပေါ့နော်ဘာယောဂလာလားသူတခုလုံးအထုတွေအထုကုအထုတွေအထုကုနဲ့တူဒီအတုပကမ္မထာကြတော့ဘယ်လိုတည်တံ့အကျိုးသူကတော့ယာကဆိုတဲ့ပြိတ္တာယာကဒေါဘတနာပြိတ္တာယာကဆိုတဲ့ယောဂကိုယာကဆိုတဲ့ပြိတ္တာယောဂအဓိကပယ်နိုင်တယ်ဟိုစိတ်ပညာနဲ့တော့အဓိကပယ်နိုင်တယ်ဟိုအထုကုပေါ့အတုပကမ္မထာလေမေတ္တာကမ္မထာကြတော့ဒေါသဆိုတဲ့ပြိတ္တာယောဂကိုအဓိကပေးနေတယ်သူရဲ့နေတွေပေါ့သူရဲ့အထုကုပေါ့နော်စေတီနာရပြောရင်ဒီလိုလေးတွေတော့ကွယ်ပြားတယ်ရုပ်တွေလည်းရှုပ်တော့အောင်ပဲဖြည်းဖြည်းနဲ့နော်အဲ့ဒါဘောဘောရတဲ့တရားကတည်ကြည်ကြအောင်ဆက်ပြီးနားထောင်မှာပို့ပြီးနားလဲပါနော်ဒီတိုင်းနားထောင်ရင်ရောနားထောင်ရင်နော်နားလဲတယ်လို့မလဲလို့တလို့လို့ဖြစ်တယ်ပေါ့ပြည့်ပြည့်ဖြစ်တယ်နော်တည်ကြအောင်ဆိုင်နားထောင်အဲ့ဒါနေတနည်းတော့မဆွဲဖို့ခွင့်ပြောလို့လေဘယ်နည်းမဆိုဖျောင်းနဲ့ညီတယ်ဆိုရင်ကောင်းတယ်ကျင့်ကြည်အစဉ်ပြေအစအတော့အစဉ်မပြေကမ္မထံအောင်ပြအဲ့ဒီအစဉ်မပြေတာကြီးကိုပြေပြီးမမှတ်နဲ့ပြေပြေပြီးမှတ်ပါဗျာကြီးပြေပြီးမှတ်လို့အစဉ်ပြေသွားတဲ့အခါလည်းရှိတယ်နည်းနည်းတော့သိချင်ပြီးမှတ်ဘယ်လိုမှမပြတော့ရင်တော့ဆက်ကဆက်ကယူမရတာယူတော့ဆက်မလုပ်နဲ့တော့ကမ္မထံကိုပြောင်းနိုင်အစဉ်ပြေသွားလိမ့်မယ်ဥပမာအာနာပါနမှတ်လို့အစဉ်ပြေဆက်မယ်အစဉ်မပြေလက်ကျိုးသားမှတ်ဘယ်လိုမှမပြတော့ရင်တော့ငယ်လေးကိုမှတ်ကြည့်ဖောင်းပေမှတ်ကြည့်နှလုံးခုန်မှမှတ်ကြည့်အဓိကအတရားရောက်ဖို့ပဲนี่เลยสวยมันนี่เนาะงาเสียไอ้กะบาเน่ไปงาไก่ตาสู้อะไรอยู่ตัวนี้สุกไก่ตัวนั้นไส้กะยาวนี่คนน่ะโกดาวไส้กะโกจ่ายได้อะอย่างทุกข์เรามาเมียนเนี่ยเปียงนี่โกต้องอยู่เนี่ยฟ้องนี่เรามาเนาะฟ้องนี่ฮะจ่ายได้สู้นอกจากတော့ไม่จ่ายတော့เนี่ยนอกตะชาฟ้องรู้ทีเนี่ยเพชรก็ดูเนี่ยไส้กะติรู้เปียงนี่ติรู้อยู่สิแก้ท้าแล้วโยคีมีดาก็ตามนะพ่อเนี่ยก็โลเอ็ดแหละโลเอ็ดแต่ตัวตะชาယောဂီမမေးတဲ့မေးလို့နေပါယောဂီတိုင်းတည်တည်နဲ့ဩဝါဒလေးနဲ့ဘုရားတွဲတွဲပြီးဖြည့်ပေးတာနော်အမေးဖြည့်တည်တဲ့တကူလည်းပေါ့ဘုဘုံတော့နော်အမေးဖြည့်မေးတာကိုလည်းဖြည့်ပေးသလိုတည်တည်တည်ခိုက်ရဲ့ဆက်နယ်ရာလေးကိုလည်းဘုရားဒီတရားပွဲမှာအမေးဖြည့်ကဏ္ဍလေးမှာညံ့ညံ့ပြီးတော့ဖြည့်ဆွတ်ပြီးတော့ပြည့်စုံအောင်ရှောင်ရန်ဆောင်ရန်လေးစီဘုဘုံကဩဝါဒလမ်းညွှန်မှုလေးပေးသွားခြင်းဖြစ်တယ်နော်ယောဂီတွေနားလည်ကြလားແນ່ນອນມີກົງລະພະພະຍາຈັມມາເດຊີວ່າຊິຍາຊີດໍອຸຂໄຂປູຊໍປາດີພະຍາພະຍາຕະບີດໍມາດີມາກະລະນະກົງດໍກູຍຸດສູປູຊໍຍີນແຈ່ນແນ່ນີວ່າແດ່ພະຍາອະສ້ວຍພິ່ນກ້າວມາດະລະພະຍາອະມາປາຍຄົນດໍມູວ່າພະຍາແດ່ເນາະມາກະລະນະກົງຍຸດສູປູຊໍຍີສໍມາກະລະນະກົງອະຄຸຍໍຈີດໍຊິເລດີຊາດໍພະຍາຍິນກາພະຍາເນາະກ້າວມາແດ່ດັ່ງເໝິດဒါနဲ့ကျင့်တဲ့လူတော့ပဲဖြစ်တော့နော်ရုပ်ဖက်ပူဇော်ခြင်းဆိုတာလိုအပ်တယ်ဟမ်တော်တော်များများကပြိပ္ပံနေဒီရုပ်ဖက်ပူဇော်မှုတွေမလိုအပ်ဘူးလို့ပြောတယ်တရားထုတ်မှုကအဓိကပဲလို့ပြောအဲ့ဒါလည်းမဟုတ်သေးဘူးလိုအပ်တယ်အရုပ်ဖက်ပူဇော်မှုတွေနဲ့ပဲကျင့်တဲ့နေရင်လည်းဒါလည်းမဟုတ်သေးဘူးတရားအထုတ်မှုကတစ်ခုတည်းနဲ့လည်းမရောတရားတွေတွဲသွားတာဘာလို့လဲဆိုတော့လောကလေးနေတဲ့အခါမှာဘုရားတို့ကဓမ္မတို့ကလောကီထဲမှာမလွတ်သေးဘူးလောကီနယ်ကြီးကမလွတ်သေးတဲ့အခါမှာအနောက်ဆက်တွေရှိတယ်။ပရလောကမြဲမမြဲအနောက်ဆက်တွေအဖြစ်တွေရှိတယ်။ဒါတွေကပြိပဌာန်စားတဲ့ဒီအရာတွေရုပ်ဖက်ပူဇော်တဲ့နဲ့အဓိကတော့အဲဒီဆက်သက်တော့ပေါ့နော်။ရုပ်ဖက်ပူဇော်တဲ့ဒီလိုမဟာတရဏံကိုရုပ်ကျင်နေဆိုလဲရုပ်မဟာဓမ္မတုတ်တွေရုပ်ဖက်ပူဇော်ခြင်းနဲ့ဓမ္မစကြာတွေဓမ္မစကဘောဓနာတုတ်တွေအနတ္တလက္ခဏာတို့ကဲထားဒါတွေရုပ်ဖက်ပူဇော်ခြင်းနဲ့ဆိုလဲပူဇော်နော်လိုအပ်တယ်
ဒါတွေနဲ့တော့ကြောင်းရဲ့လူမဖြစ်တရားပဲအထုမှာအဲ့အရာတွေမလုပ်ဘူးလို့ပြောရင်လည်းအဆုံးထွက်တယ်ဒါတွေပဲရွတ်နေုံနဲ့ပဲကျင့်နေနေမှာဆိုရင်လည်းအဆုံးထွက်တယ်မပြည့်စုံရွတ်လည်းရွတ်ပဲတရားလည်းအထုပါရွတ်ပဲပူတော်မူနဲ့ကျင့်နေလို့တော့ပဲဖြစ်မလဲရွတ်ပဲပူတော်တာကုသိုလ်ပဲရမယ်တရားမရနိဗ္ဗာန်လားကုသိုလ်နဲ့နိဗ္ဗာန်မရဘူးကုသိုလ်ကနိဗ္ဗာန်ရောက်စေဖို့ဆိုအင်တာရိုက်နေတယ်ပဲတွေ့ဝိုက်တော်အားဖြင့်ပဲကျေစုပြုတယ်တိုင်ရဲ့ကျေစုပြုတာမဟုတ်ဘူးတိုင်ရဲ့ကျေစုပြုတာတရားအထုမှာဝိပဿနာအထုမှာနိဗ္ဗာန်ကိုရောက်ရှိစေဖို့အတွက်တိုင်ရဲ့ကျေစုပြုတာနော်အဲ့ကြတော့ဒီရုပ်ဘက်ပူဇော်မှုတွေနဲ့ပဲမကျေနပ်ကြပါနဲ့ရုပ်ဘက်ပူဇော်တာကုသိုလ်လေးပဲရတယ်မာယာနာလေးဆိုရွတ်တာပဲနော်အချိန်မောင်းများစွာတိမ်တန်းကလေးနဲ့ချီပြီးမာယာနာလေးရွတ်နေကြတယ်အရုပ်ဘက်ချင်းရဟိန္ဒူတွေမှာလည်းရွတ်နေတာပဲကာလမန္တရားတွေခက်ခက်ထားတော့ရုပ်ဘက်တာကုသိုလ်ပဲရတယ်အဓိကလက်တွေ့ချင်းရနော်လက်တွေ့တော်ဘုရားတော်တော်ဝိပဿနာတရားအဓိကအားထုတ်တာရုပ်ဖက်တာတော့ဒါအထိုက်လျောက်တော့မလိုအပ်ဘူးမဆိုလို့လိုအပ်တယ်နည်းနည်းတော့လိုအပ်တယ်အဓိကတော့လက်တွေ့တရားအားထုတ်ပါလို့ပဲဘုရားဖြေကြပေးတယ်ရုပ်ဖက်ယူနေတော့နိဗ္ဗာန်မရောက်နိုင်ဘူးနော်တချို့ကတော့ပဋ္ဌာန်း၅ချက်ဗဏ္ဍခေါရှိပြီးကောင်းပါလေတောင်ပြုံးမြောက်တယ်တောင်ပြုံးမြောက်ပြောနေတာနဲ့ဆိုင်ပဋ္ဌာန်းရောပရိယကုသိုလ်ရဒါပေမဲ့အဲ့ဒါလည်းအချိန်ကုန်လို့မဖြစ်ဘူးအမှန်ကအဲ့ဒီရွတ်တဲ့ချိန်ဒီထက်တရားများအားထုတ်တရားအမှန်တော့ကျင့်ဘူးအလကားကောင်းမကောင်းတွေနဲ့အချင်းဖြုံးမဲ့တူတူဆိုရင်တော့ရုပ်ပေါ်လေနော်အကောင်းဆုံးကတော့ရုပ်ဖက်တာကိုနည်းနည်းတော့ရုပ်တရားကိုနည်းနည်းနိုင်ဝဲဝင်ကျင်တော့ရုပ်ဖက်ပို့တော့တရားအထုတ်ဖို့တော့ပို့ပို့ပြီးအချင်းပို့ပြီးတက်ပါလေလို့ဘုရင်ဖြေကြပေးပါလေနော်ဓမ္မသာသနာနဲ့တူရကျွမ်းနေလူပြရကျွမ်းနှစ်မှာဖြစ်ပါလေအဲ့ဒီပေါ်အဲ့ဒီအထင်းလေးပေါ်ပေါ်မှာခြေတော့ပေါ့ခြေပွားအင်းလေးနော်ခြေပွားရတော့ပေါ်နှာခေါင်းနဲ့နဲ့ပိတ်အပေါ်ကနေပေါ်မှာကြောင်းပြန်လို့ပေါ့တဲ့ရပြီနော်တဲ့နောက်မျိုးကုန်းကဘုဖို့ပြစိတ်တွေအရန်ဆင်းရဲနေရင်တက်တောင်ဘလို့နေထိုင်ဘလို့ဖြစ်သိနေထိုင်ရမလဲလဲညွန်ပေးပါဗျာဘုဖို့ကျမ်းမှာဆိုတာသနာပြုနိုင်ပါစေဗျာတာလို့ပါစိတ်တွေရန်ဆင်းရဲလာရင်ဘလို့အောင်လဲနော်စိတ်တွေရန်ဆင်းရဲလာပြီဆိုရင်တော့အရင်ဆုံးစိတ်ငြိမ်းချမ်းအောင်ငြိမ်းချမ်းအောင်တော့ယောဂိတော်မနတိကာရလို့ခေါ်တယ်တင့်တင့်လောက်တော့နှလုံးသွင်းရမှာဒါတော့ဘုန်းတော်အမဲလေးကိုဖြည့်ပြီးနေရတာလူတိုင်းကတော့စိတ်မစင်ရဲဘူးတဲ့သူစိတ်မစင်ရဲဘူးတဲ့သူမရှိပါဘူးစိတ်ရဲ့ပြန်မစင်ရဲလာပြီဆိုရင်ကိုယ့်ထက်ဆိုးတဲ့ဘဝကိုပြန်တွေးရမယ်ကိုယ့်ထက်စင်ရဲနေတဲ့သူတွေကိုယ့်ထက်ဒုက္ခရောက်နေတဲ့သူတွေဘဝကိုတွေးလိုက်ကိုကတော်သေးတယ်ဆိုတော့နားလည်လာတယ်စိတ်စင်ရဲတယ်ဆိုတာကနော်ကိုယ့်ရဲ့နှလုံးသွင်းလိုအပ်ချက်ကြောင့်ပေါ့ဟောဟိုရကလည်းဟောပါတယ်နော်မနေ့ကဟောတဲ့ဆိုမှလည်းအနိုင်ရပါစိတ်ဆင်းရဲခြင်းဆိုတာကကိုယ့်ရဲ့အစွဲတွေကြောင့်နှလုံးသွင်းလိုအပ်ချက်တွေကြောင့်အချစ်ကြီးအမုန်းကြီးနေနော်စိတ်ဆင်းရဲမှုပုံမှာပဲအရင်ဆုံးတော့အချစ်နဲ့အမုန်းနဲ့အောင်လေ့ကျင့်ဘယ်သူမှမချစ်မရဘယ်သူမှမမုန်းမရကြိုးစားဒါနံပါတ်1အရေးကြီးဆုံးပဲစိတ်ဆင်းရဲတာတတ်တာချင်ဒါကတော့အကောင်းဆုံးအရေးကြီးဆုံးလိုအပ်စွာနောက်တစ်ခုကကြတော့နောက်တစ်ခုကကြတော့ဘုန်းတော်စိတ်ကိုစိတ်ကိုကိုယ့်ကိုယ်ကိုလည်းဆုံးမအောင်နောက်တစ်ခုကကိုယ့်ရဲ့ဆိုးရွားဘဝတွေကိုတွေးမယ်ဘုန်းပြောသလိုကိုယ့်ရဲ့ဆိုးရွားဘဝတွေနဲ့တွေးကြတဲ့ကိုယ့်အများကြီးကံကောင်းတယ်နော်ကိုယ်အများကြီးကံကောင်းတယ်ဆိုတာတည်လာလိမ့်မယ်ပြောင်းနေအတရေဆိုင်ပိတ်တာသူတကယ်လို့ပဲလေးပုံကြာနေတယ်အပယ်လေးပုံရောက်နေတဲ့သူတွေနဲ့ဆိုင်ရင်လည်းကိုကအများကြီးကန်ကောင်းဘာမှအပြည့်မရှိဘဲနဲ့ထောင်ကျနေရတဲ့သူတွေနဲ့ဆိုင်ရင်လည်းအများကြီးကန်ကောင်းတယ်ကိုလည်းကိုသွားနေနေပဲမတော်တဆအစီလန်းကြောင်နော်နမောနမဲမောင်းနေရေမောင်းနေကြောင်တချို့ကအစီလန်းဖြစ်ပြီးတော့စိတ်ယုံရောက်နေတဲ့သူတွေဒုက္ခရဖြစ်သွားတဲ့သူတွေနဲ့ဆိုင်ရင်ကိုကအများကြီးကန်ကောင်းတယ်နော်ဒ
တယ်လို့ပြောရတူရမှာတချို့တွေခြေကောင်းလက်ကောင်းတွေနဲ့များစိတ်တွေစည်ရင်းနေတာတချို့ကလက်ပြတ်ခြေပြတ်ဖြစ်နေတဲ့သူတွေတချို့ဒုဗိဒတွေကစိတ်ကိုချမ်းသာအောင်နေတတ်သေးတယ်အဲ့လည်းဆိုရင်တချို့လက်ကောင်းခြေကောင်းတွေနဲ့ရှိတဲ့သူတွေပြတ်တွေးကြည့်လေတော်တော်ဆက်ဆံကောင်းတယ်ပြောအောင်နော်ဥပမာဒီလိုကဏ္ဍတွေရှိပါတယ်အဲ့တော့ကိုယ့်ရဲ့နှလုံးသွင်းနဲ့ပဲဆိုင်နေကိုယ်ကလိုချင်တတ်မှတ်မှုတွေအများများနေမယ်လိုချင်စိတ်တွေအများများနေလဲစိတ်ကဆင်းရဲရလောဘကြောင့်ဒေါသဖြစ်ရလိုချင်ရင်းဆိုတာလူတိုင်းမှာတော့ရှိပေမဲ့တာမန်တဲ့ကိုလိုချင်ရင်လိုချင်မှုတွေများရင်ဆင်းရဲနော်အဲ့ကြတော့လိုချင်မှုတွေလျှော့တတ်မှတ်မှုတွေလျှော့တွေ့တာမှုတွေလျှော့ဒါဆိုရင်တတ်တာကိုယ့်ရဲ့ဆိုးတဲ့ဘဝနဲ့ဆိုင်ကိုယ်အများကြီးကံကောင်းနေဆိုတာကိုပြန်ပြန်တွေးပါကိုယ့်ရဲ့ဆိုးတဲ့ဘဝတွေကငုံကြည့်ပါကိုယ့်ဘဝကိုမချင်မနဲ့ဖြစ်လိုက်မချင်နိုင်ရင်ငုံကြည့်လိုက်ကိုယ့်ရဲ့ဆိုးတဲ့ဘဝတွေအများကြီးပဲအဓိကဘောကဒီဘောကဆင်းရဲတွေကဘယ်တော့ဆင်းရဲတွေပြောပြောအပယ်လေးပါဆင်းရဲနဲ့ဆိုင်ပြောပါတော့ပါဘူးဆင်းရဲတဲ့ဒီဘောကခဏပါချမ်းသာတယ်ခဏပါဒီဘောကတကယ်တော့နေကြည့်လိုက်ရင်လောကမှာနေ3-4-50ဆိုတာ60ဆိုတာခဏလေးတကယ်ဖြတ်တန်းနေရရင်လေဘယ်တော့မှမကြောက်အဓိကအတန်တရာမှာပဲမကြောက်ဘူးပါပဲနော်အဲကြတော့စိတ်ဆင်းရဲခြင်းဆိုတာလေကိုယ့်ကြောင့်ပဲကိုယ့်ဘာကြောင့်မို့ကိုယ့်ရဲ့နှလုံးသွင်းတွေလိုရင်းနေလို့ကိုယ့်ရဲ့နှလုံးသွင်းကိုမှန်အောင်လေ့ကျင့်ဘာလို့ကြောင့်စိတ်ဆင်းရဲရလဲဘဝကြောင့်စိတ်ဆင်းရဲရလဲဆိုတော့ကိုကသူ့ပေါ်မှာသွားပြီးတော့ချစ်ချင်မုန်းနေသွားထားနေလို့ဘာလို့မှမချစ်မမုန်းရင်ဘာမှဆင်းရဲစရာအကြောင်းမရှိဘူးကိုယ့်စိတ်ကိုကိုပြန်မရအောင်နော်ဇောနိတော်မနဲ့တီကာတာတည်တည်လောက်တော့နှလုံးသွင်းရမယ်စိတ်ကျေတတ်ရမယ်အဲ့တွေ့ဘုရားဟောရတာပြီးပါတယ်နော်ကိုယ့်တဲ့ဆိုးတဲ့ဘဝတွေမနာသေးပါမှန်ကန်တဲ့နှလုံးသွင်းကိုနှလုံးသွင်းမှာဘုရုကိုမှမိမိခန္ဓာကိုယ်အားစပြီးဘုရုကိုမှမချစ်မမောအောင်နေပါအပယ်လေးပါမကြဘူးကဘောရေးကြည့်တယ်ဘဝမှာဆင်းရဲလဲခန္ဓာပဲချမ်းသာလဲခန္ဓာပဲဘဝတတန်တူတူလေးပါဘာမို့တဲ့ဘဝလေးပါလောဘဒေါသအတ္တလေးနဲ့အချိန်ကုန်ခံပါနဲ့လို့ဘုရားဖြေချပေးပါဗျာနော်နောက်မေကုန်ကခဏနော်ဘုံကြည့်နေ။ဒီလိုမှမေကုန်ဘုံဗျာဒီအာဟာရသုံးဆောင်ကံဒီလက်အုပ်ချီရပါတလားဗျာ။ယောဂီများတချို့တရားစခန်းကလက်အုပ်မချီရဘူးလို့မိန့်ပါတယ်။ဒီမှာတချို့တရားစခန်းလည်းလက်အုပ်ချီလက်အုပ်ချီရမချီရတော့ဒါကတော့ဟိုကတကြောင်တကာတော့တရားတော်ဘုဆန်ပြောတယ်လို့သူ့နေရာသူ့စီကံပေါ့လေ။အဲ့ဒါတော့လုံးချီရမချီရတော့မဆိုင်ပါဘူး။ချီလဲရတယ်မချီလဲရ။နော်။လုံးချီတယ်ဆိုရင်အဓိပ္ပာယ်ကတော့ဘယ်လိုလုံးချီတယ်ဆိုတာကဟိုကကရော့ချင်းဆိုတဲ့အဓိပ္ပာယ်လည်းရှိတယ်။ဒါပေမဲ့အဲ့ဒီအဓိပ္ပာယ်တစ်ခုလည်းမဟုတ်ဘူး။အပြန်လေးစားမှုဆိုတဲ့အဓိပ္ပာယ်လည်းရှိတယ်။ထိုင်းမှလည်းကြည့်ပါနော်။ဒါတော့ဘလို့တွေ့လဲလေးလေးကြည့်ပြီးနှုတ်ဆက်ကြတာနိ။လေးစားမှုဒါ respect ထားတဲ့သဘောပဲ။နော်။အကြောတော့စွန်းစားလိုက်ကဒီအာဟာရတော့ဆောင်တဲ့ကတချို့ကလက်အုပ်ကြည့်ရဆိုလဲလေးစားတော့ပြူလာလှုပ်တန်းတဲ့သူတွေအစားတော့ပေါ်မှာလေးစားတဲ့သဘောပေါ့နော်အစားတော့ကိုရှိခိုးနေတာတော့မဟုတ်ဘူးပေါ့နော်လေးစားတဲ့သဘောပေါ့လေးစားတော့ပြူလာနော်အစားတော့တွေပေါ်မှာလေးစားရမယ်ဒီဆန်စပားတွေဖြစ်လာလို့ချက်ပြုတ်ခဲ့တဲ့အဲစိုက်ပြုတ်ခဲ့တဲ့တောင်သူတွေချက်ပြုတ်ခွေးတဲ့သူတွေဇေဝဲပေးတဲ့သူတွေရှာဝေပေးတဲ့သူတွေအားလုံးလူရှင်တွေနော်အားလုံးကလေးစားတဲ့အနေနဲ့ဒေသတမပြုပြီးမေတ္တာပို့ပြဇာမနာဆင်ခြင်းပြီးတော့သုံးဆောင်တာပို့လုံးမကြည့်လဲရပါတယ်လေးလေးစားစားမေတ္တာပို့ပြဇာမနာဆင်ခြင်းပြီးသုံးဆောင်လို့ရတယ်ဘုရားမှန်လဲမှားလဲဆိုတော့မရှိဘူးအဓိကစိတ်ထားဖို့ဒါပေမဲ့အဲ့ရာရိတ်တာတွေအကြောင်းတွေအပေါ်မှာမူတည်ပြီးတော့စိတ်ကန်းနေရတော့အပြောင်းလဲဖြစ်မှာပေါ့နော်သူ့နေရာလဲရနေတော့သူ့စိတ်ကန်းနဲ့လိုက်တာလဲပေါ့ဒါကတော့အကောင်းဆုံးပါပဲစိတ်ထားလဲရတော့ဘုဘုံတို့ဆိုလို့တည်ထိုင်လုံလောက်ပါနော်တေဘီနောင်မင်းကိုဘဘမြာတပြီးတော့အလိုတစ်ခုပြုပြီဆိုရင်ဘလူငင်ကရောလူပြီးမှာရောမြတ်စွာဘုရားတာဒနာတော်ကြာရှည်ခံရဲစေဖို့တာဒနာဝန်ထမ်းနေကြတော့ဘုန်းတော်ကြီးများအားကိုတက်တန်တလာလူမယ်ဆိုရဲစိတ်ထားနေနဲ့လူတာပါဗျာဒီလိုအလူမျိုးကိုလှူရင်ဘယ်လိုအကျိုးကျေးဇူးတွေရပါသလဲဗျာ
စာတော်ပြချမ်းမှချမ်းသာစွာပြတာဒနာပြုနိုင်ပါစေဗျာ။နော်။တာဒနာဝတ်ထမ်းနေကြတဲ့ဘုန်းတော်ကြီးတွေဒီဘုန်းတော်ကြီးတွေကတာဒနာဝတ်ထမ်းနေချိန်တာဒနာတော်ရရှိကြာရှိတည်တတ်မှုအတွက်ဒီစာတော်တွေကိုလှုပ်မယ်ဆိုရက်စိတ်ကိုယ်နဲ့လှုပ်တယ်။ဒါတာဒနာအချစ်တဲ့စိတ်အများကောင်းကျိုးဆောင်ရွက်တဲ့စိတ်အလှူတဲ့ပုံမှာဉာဏ်နဲ့ရှင်တယ်ဉာဏ်နဲ့ရှင်တဲ့အတွက်ဉာဏ်ပညာကြီးမားတဲ့အကျိုးပေးတယ်ဒါနတော်ဘောကောဝါဒါနကြောင့်တော့ချမ်းသာမှာပဲဉာဏ်နဲ့ရှင်ပြီးကုသိုလ်ပြုရင်တော့ဖြစ်ရဖို့ပေါ်မှာဉာဏ်ပညာကြီးမားစေပြီးတော့ဒါတာဒနာဝန်ထမ်းနေတဲ့တာဒနာတော်ရှင်မြတ်ကြီးတာဒနာတော်မြတ်ကြီးရရှိတည်တတ်အောင်ဆောင်ရွက်နိုင်ပါစေကျမ်းမှချမ်းသာစွာလေတာဒနာပြုလုပ်ငန်းတွေဆောင်ရွက်နိုင်ပါစေဆိုရင်မေတ္တာလည်းပါအဲ့တော့မေတ္တာနဲ့ရှင်တဲ့ကုသိုလ်ဖြစ်တဲ့အတွက်ဖြစ်ရပေါ်မှာရုပ်ရည်စင်ကြည်လင်လှပါခြင်းကျုပ်ပြီးတဲ့ကိုယ်မြင်တဲ့တွေ့တဲ့တွေ့စိတ်ချမ်းသာစေတယ်အေးချမ်းစေတယ်စိတ်လည်းကိုယ်ကိုယ်လည်းစိတ်ကငြိမ်းချမ်းတယ်ဉာဏ်ပညာနဲ့ရှင်တဲ့အတွက်ဉာဏ်ပညာကြီးမားစေတယ်ဒါနဆိုတာဖြစ်တဲ့အတွက်ဒါနကြောင့်ချမ်းသာနော်ဒီလိုကောင်းကျိုးတွေအများကြီးရတာပျော်ရွှင်အောင်အများကြီးပဲနိဗ္ဗာန်ကြီးကောင်းကျိုးပေးရမှာပေါ့နော်အဲ့ကြတော့ဒီတန်ဃာတော်ရှင်တဲ့တွေ့ရှိတယ်ဆိုတဲ့ခါမှာဒီနှလုံးသွင်းတဲ့လူကတခုတော့ရှိရတော့ရွေးချယ်စစ်ပြီးတော့လူပေါ့ချဲထိုးတဲ့ဘုံနဲ့တွားလို့ရတော့ချဲထိုးတဲ့ပဲပေါ့ဟုတ်မလားဘောလုံးပွဲလောင်းတဲ့ဘုံနဲ့တွားလို့ရင်တော့ဘောလုံးပွဲလောင်းတဲ့ထဲပါသွားမယ်တကယ်ပရိယပရိပတ်တာသနာပြုတဲ့ဆရာတော်လေးတကယ်တာသနာအတွက်အသုံးပြုမဲ့ဆရာတော်လေးကိုလှူရင်တော့တာသနာအတွက်အသုံးပြုဖြစ်သွားမှာပေါ့နော်အကြတော့ကိုလှူတဲ့ပုံမှာဒီဟာလေးတော့ရွေးချယ်ပေါ့တာသနာအတွက်တကယ်အလုပ်လုပ်တဲ့ဆရာတော်ဘုရားလေးကိုလှူရင်တာသနာအတွက်ပို့အကျိုးများတယ်ကိုလည်းလှူရတာပို့ကုသိုလ်ရတာတပင်းနေဆိုင်တော်မှာကိုဆိုင်ပြုံးတဲ့မျိုးစေ့ကိုဆိုင်ပြုံးတဲ့တပင်းဟာဒါအပူကြိုက်တာလားအေးကြိုက်တာလားနေပူရဲကြိုက်လားနေရိပ်ကိုကြိုက်တာလားရာဒီဥစုကြီးမြေကြီးရွေးချယ်ရသေးတယ်အဲ့တည်းကကိုတို့ပြုတဲ့ခါမှာလည်းရွေးချယ်စစ်စစ်ပြီးလို့ရတော့ပူကောင်းတော့ညံနဲ့ရှင်တော့နော်အကြတော့ဒါလေးတော့တတိထားပေါ့ဘိုးတို့ကလည်းနဲ့ကိုတို့တွေပြုတဲ့ခါမှာနိုင်တော့ကိုတို့ပြန်ပြုပါတယ်ဘိုးတို့လည်းဒလိုင်းတော့မလို့ဘိုးတို့လည်းတကယ်တာဒနာတော့အလုံးလုံးတဲ့တကယ်လည်းလုပ်ပတ်တဲ့ဒီနေရာဌာနတွေကိုရွေးချယ်စစ်ဆေးပြီးတော့ကိုယ်တိုင်နဲ့တလောင်းပြန်လို့ပါတယ်။တာမန်နေတဲ့ဘုန်းကြီးနေရာတော့လုံနေဘူးဘုန်းကြီးတို့လည်းနော်ဘုန်းတို့လည်းပြန်လို့ရတယ်။ကိုယ်တိုင်နဲ့တလောင်းပေါ့။ကြက်ထားတော့နော်အကြတော့ဉာဏ်ပညာနဲ့ရှင်ပြီးကုသိုလ်ပြုတယ်။တချို့ကကုသိုလ်ပြုနေတဲ့လောဘနဲ့ရှင်လောဘစိတ်နဲ့ကုသိုလ်ပြုတယ်။တချို့ကလည်းဒေါသစိတ်ကြီးဖြစ်နေတဲ့ကုသိုလ်ပြုနေတဲ့တချို့ကြောင့်လည်းကုသိုလ်ပြုတာသူကြေလို့ပြုတာမဟုတ်ဂုံရူးဂုံပြိုင်နေလေငါကဘယ်လောက်ပြုတာနော်မှန်နေနဲ့လေကြွားကြင်ဝါကြင်နဲ့စိတ်ကြွားဝါကြင်နဲ့စိတ်ကြီးနဲ့ကုသိုလ်ပြုတာလည်းရှိဂုံရူးဂုံပြိုင်နေလေကုသိုလ်ပြုဒါဆိုရင်တော့လောဘနဲ့လောဘစိတ်နဲ့ကုသိုလ်ပြုသလိုဖြစ်တဲ့အတွက်အချိုးပေးလာတဲ့အခါမှာပူလောင်မှာပေါ့နော်ဒါနာအကြောင်းတော့ချမ်းသာလေးပဲဒါပေမဲ့ကုသိုလ်ပြုစဉ်တော့ဟာဂုံရူးဂုံပြိုင်ပကတနာလေးအပြိုင်ဆိုင်နေပါနေတဲ့အတွက်စိတ်ကပူလောင်နေကုလောင်မှုနဲ့စကြတဲ့အတွက်အကျိုးပေးတဲ့အခါမှာတချို့တော့ပတ်စံချမ်းသာပြီးစိတ်ကုလောင်နေတဲ့သူတွေရှိတယ်လေ။နော်။အဲ့တော့တချို့ကြတော့လေဒေါသစိတ်နဲ့ကုသိုလ်ပြုတယ်ကုသိုလ်ပြုနေရင်လည်းဒေါမနတတွေဖြစ်တဲ့ဒေါသစိတ်တွေဖြစ်နေတယ်။စိတ်တွေကကြည်မလင်ဖြစ်တယ်။အဲ့ဒီအတွက်ဒါနကြောင့်တော့ချမ်းသာနေမယ်။စိတ်ကကြည်မလင်ဖြစ်ခဲ့တဲ့အတွက်ဖြစ်ရပေါ်မှာစိတ်မကြည်လင်။စိတ်ကမချမ်းသာစိတ်ဆင်းရဲနေရ။ဉာဏ်နဲ့ဉာဏ်မပါဘဲနဲ့ကိုယ်တို့ပြလိုက်ရင်ဉာဏ်နဲ့မရှင်ခဲ့ဘူးဆိုရင်အကျိုးပေးလာရင်လေဒါနကြောင့်တော့ချမ်းသာလိမ့်မယ်ဉာဏ်မပါရင်အကျိုးပေးတဲ့အခါမှာဉာဏ်မကောင်းတော့နော်ဉာဏ်မကောင်းတော့ဉာဏ်ပညာမကြီးမအောင်ပေါ့လောကီမှာလည်းဉာဏ်ပညာမကြီးမအောင်ဘူးဉာဏ်ပညာမကောင်းရင်လောကုတ္တရာမှာတရားရဖို့လည်းမဖြစ်နိုင်ဘူးပေါ့အဲကြတော့ကိုယ်တို့ပြတဲ့အခါမှာရည်ကြည်တယ်ကိုယ်တို့ပြတဲ့အခါမှာမေတ္တာရင်ဉာဏ်နေနဲ့ရှင်ပြီးတော့တေကုတ္တူပြည်ရင်တော့လောကီတော့ကုတ္တရာကောင်းကျိုးတွေများစွာအကျိုးပေးပါလေလို့ဘုရားအကျံပြင်းဖြေချောင်းပေးပါလေညာ
ဲ့ဒီမှာနောက်နေကုန်တာတက္ကမတွေမနာလို့ရဲ့အတင်းပြောမင်းတော့မျက်ဆောင်ထိုးတာကလွဲပြီးတော့တိတ်ပြီးဒုက္ခမရောက်ပါဘူးဗျာတက္ကတွေမနာလို့ဝင်သူဖြစ်ရင်တစ်ဖက်သူဒုက္ခအတိရောက်တယ်လို့ထင်ပြပါလေမှန်ပါသလားဗျာဘုံဘုံချမ်းမပါစေဗျာလေဟုတ်လားဒီတက္ကကြီးတွေကနော်ဟမ်တရားတက္ကသမားတွေကြီးနေကြဗျာနော်ဟောရဲဘွေးလို့ဟောတက္ကမတွေမနာလို့ဖြစ်ရင်လေမင်းကောမယ်အတင်းပြောမယ်စောင်းပြောမယ်ဒီလောက်ပဲလေအများစုပါလေနော်တက္ကရီမနာလို့ပြေတော့ဒုက္ခကိုလိုက်ပြီးရတယ်နော်ဒါတော့ခြေပေါ်အားဖြင့်နော်မှန်တာရဲ့ရှိမှာပဲပေါ့နော်မှန်တာလေမှန်ဖို့တော့ပုံများမယ်ထင်တယ်နော်ဒီတက္ကရီရတယ်နော်ခက်တာမှတက္ကရီဆိုတော့ခွန်အားကြီးတယ်နော်လုတ်ပြီဆိုလေသူကလက်တွေ့လုတ်ကြတာများတာပေါ့နော်တက္ကမတွေများဆိုတော့အပြောများတယ်လက်တွေ့လုတ်တာတော့နည်းတယ်ဒီဘုရားတော်ကတက္ကရာမျိုးသားတွေကတော့စေဝါကြီးလည်းအများစုရေပေါ်အားဖြင့်မျိုးသားတွေကဥဆောင်ပြီးလုံလောက်အားနဲ့အဲဒါလက်တွေ့လောက်ပါလေလက်တွေ့လောက်ရင်းနဲ့လုံးတစ်ခုလောက်ရင်းလည်းလက်တွေ့လောက်တာများတယ်ပြောရင်ပြောတဲ့တိုင်းလောက်တာများတယ်အများစုကိုပြောတာလေမျိုးသမီးတွေကတော့အပြောများတယ်အလုံးနဲ့တက်တယ်ပေါ့ဒီလိုပဲမနာလိုစိတ်ဖြစ်တဲ့ကမျိုးသမီးတွေကမနာလိုဖြစ်ပြီးဒုက္ခပေးတာလေတပုံကြီးပါပဲရေပေါ်အားဖြင့်တော့လို့မျိုးသားတွေကတကယ်လို့မနာလိုအော်လို့ပေါ့ဒါအမျိုးသားတွေမနာလို့ဖြစ်တဲ့ခါမှာချိန်ကြည့်ရှင်ကြည့်တော့အမျိုးသားတွေကမနာလို့စိတ်ဖြစ်ခဲ့တယ်နော်ဟုတ်တကားတွေကလေအနာလို့စိတ်ဖြစ်ခဲ့တယ်ဖြစ်လာခဲ့ရင်လေသတော်အခုဒီကယောဂီမင်းတို့ဖြစ်တယ်လို့ရှောက်တယ်လို့ပဲတကားတွေကတကမတွေနဲ့ဆိုင်မနာလို့စိတ်တစ်ခါတလေမှဖြစ်တာတကမတွေကမနာလို့စိတ်တော်တော်များများအဖြစ်များတယ်ဒီဘဝအဖြစ်ပြောတာအားလုံးပြောတာမဟုတ်ဘူးနော်အော်တက္ကရာမရရေဖို့ဒီမနာလိုစိတ်အဖြစ်များတယ်ပြီးတော့အဲ့ဒီသူတို့မနာလိုတဲ့သူကိုလိုက်ပြီးဒုက္ခပေးတာတော့နည်းတယ်ဒုက္ခပေးတာလည်းရှိလက်တွေ့ကြကြဒုက္ခပေးတာလည်းရှိတယ်ဒီကတက္ကရာကြီးကတော့မနာလိုစိတ်အဖြစ်ရန်နည်းတယ်နော်သူတို့ကသူများအဆင်ပြေအေးပြေတာပေါ့ဒါတော့တိတ်စိတ်ဝင်ဆောင်ကိုလိုကိုလိုကိုမိသားစုအကျိုးကိုမိသားစုအရေးလောက်ပဲကောင်းနေထဲလာတာများတယ်အဆင်ပြေပြေသွားတာပေါ့အလိုပြေပြေပါပြီးနေအလိုပဲအေးစိပဲနေရာများတယ်ဒါပေမဲ့တို့ချင်းချင်းအပြိုင်ဆိုင်နေတဲ့မနာလိုစိတ်တွေကြီးလာပြီဆိုရင်တော့ဒါဖြစ်ခဲတယ်ဖြစ်လာခဲ့ပြီဆိုရင်လည်းရေပေါ်အားဖြင့်အများစုကတော့အလိုပေါ့သွားသွားကြည့်ကြည့်ဟိုတက္ကမပြောလိုမျိုးလိုက်ပြီးတော့ဟိုဒုက္ခပြီးနောက်ဆက်တာတွေကြီးဖြစ်တတ်တယ်ပေါ့ဒါတော့နော်ရေပေါ်ကပဲပြောလို့ရမှာနော်ရေပေါ်ပဲပြောလို့ရမှာတခြားနေတက္ကရာတက္ကမတွေမတည့်ဘူးဖြစ်ကုန်အားနေကြအားသာချက်တော့ရှိကြတာမျိုးသားနဲ့မျိုးသမီးအားသာချက်အားနဲ့ချက်တွေကွာခြားချက်တွေရှိတာနော်ဒါတချို့တက္ကသိုလ်တွေကြောင့်လည်းဟာဒီတက္ကမတွေမကောင်းဘူးဗျာတဲ့ဒီကတချို့တက္ကမတွေဆိုလည်းဘုံဘုံအဲ့ဒီတက္ကတွေကမကောင်းတာဆက်လို့ဖြစ်အမှန်တော့စိတ်ထဲမကောင်းတဲ့သူကမကောင်းတာပါပဲနော်အဲ့လိုပုံဖြစ်နော်ယောက်ျားကြီးကမကောင်းမိန်းမကြီးကမကောင်းမဟုတ်ပါဘူးနော်စိတ်ရင်းစိတ်ထားအဓိကပါဒီလိုပေါ့နော်အစွဲတွေလည်းပေါ့ယောက်ျားကြီးဆိုရင်ယောက်ျားကြီးပဲပါမျိုးသမီးတွေအမြကြတော့လေအမျိုးသားရအမျိုးသားတွေပဲအမျိုးသမီးရလည်းအမျိုးသမီးတွေပဲဒီလိုပါလာလေးရောရှိပါသားပေါ့နော်ဒါတော့ချွေချက်ပေါ့ဒါဘုံရေပေါ်ကဖြစ်ကြပြီးချင်းဖြစ်ပါတယ
့ဒီမှာမေဘုံကဘဘများစွန့်ဆန့်စင်ခံယူတဲ့အခါမှာအမျိုးသမီးများယခုလိုလိုက်ပါလို့ရပါသလားဗျာကိုယ်တိုင်ကိုကြတုံလာရင်ရှောင်းရဆောင်းရလေးတွေတည်ကျင်လို့ပါဗျာဆရာတော်ဗျာတက်စီကျမ်းမှပါစီဗျာတဲ့နော်အမောစွန့်ဆန့်စင်လူခံတဲ့ကဆုံးမကြွားတဲ့ကအမျိုးသမီးတွေလိုက်ပါလို့ရလားဆိုလိုက်ပါလို့ရပါတယ်အဓိကစနစ်တကျအမျိုးသားပဲလိုက်တယ်မျိုးသမီးပဲလိုက်တယ်စနစ်တကျတော့လိုက်ဖို့တော့အရေးကြီးတာပေါ့နော်အရာရေဝါအပြင်တော့ဘုန်းကြီးတို့ဘာသာရေးကဏ္ဍရေးဆောင်ရွက်တဲ့အခါဆုံးခံကြဆုံးခံကြတဲ့အခါဆုံးဆန်းစင်းလူခံကြတဲ့အခါတွေမှာတော့ဟာလိုအမျိုးသားတွေကလိုက်ပါကြတာတော့ပုံများတာပေါ့နော်ဒါရိုးရလို့ဖြစ်နေတာဒါပေမဲ့တခုရှိတာလည်းဒါအမျိုးသားတွေကတော်တော်များများဘာသာရေးကဏ္ဍတွေမှာနောက်ပိုင်းမှာအားနည်းလာတဲ့အခါလူတွေလိုအပ်ချက်အရဝေယဝိဇ္ဇာအခက်ခဲကြောင့်အမျိုးသမီးတွေကနေရာတော်တော်များများမှာဆောင်ရွက်နေရတဲ့ခံစားရတွေရှိပါတယ်။အဓိကကအမျိုးသမီးတွေစွန့်ဆန့်စင်စွန့်ခံကြွားတဲ့အခါမှာလိုက်ပါယူကုသိုလ်ယူမယ်ဆိုရင်စနစ်တကျနဲ့တော့နော်စေလံထားပြီးစနစ်တကျနဲ့ကြီးညိုပဲဆောင်ဆောင်ရွက်ဖို့လိုပါတယ်။အမျိုးသားဆိုပေမဲ့လည်းအမျိုးသားလည်းစနစ်တကျဆောင်ရွက်ဖို့အမျိုးသားတွေလည်းလိုက်ရင်တော့ပိုကောင်းတယ်တကယ်လို့တကားရီလိုအပ်ချက်ကြောင့်ဝေယဝိဇ္ဇာခက်ခဲကြောင့်အမျိုးသမီးတွေလိုက်ပါတဲ့အခါမှာဆိုရင်လေစနစ်တကျလေးဆောင်ရွက်ပါဝေယဝိဇ္ဇာကုသိုလ်ယူလို့ရပါတယ်အမျိုးသားပဲလိုက်ရမယ်အမျိုးသမီးတွေလုံးဝမလိုက်ရဘူးလို့စီကံတတ်မှတ်ထားတာတော့မရှိပါဘူးဖျားဟောတယ်လည်းမပါပါဘူးနော်ဒါဝေယဝိဇ္ဇာကုသိုလ်ကယောက်ျားမိန်းမဘယ်လိုမှဆိုယူလို့ရတယ်ယူတဲ့အခါမှာစနစ်တကျနဲ့စိတ်စေနာကောင်းကောင်းနဲ့ဆောင်ရွက်ဖို့ပါပဲနော်ကျေနော်မေကွန်ကဆရာပြမေကွန်မေးစားလိုပါရင်ဗျာအမားရှိပါကခွက်လို့ပါဗျာတုဒ္ဓဗုဒ္ဓကိုတိလိုပါရင်ဗျာတုဒ္ဓဆိုတာဘုဒ္ဓတော်ပြောတာဟုတ်နော်ဒါတုဒ္ဓဗုဒ္ဓဆိုတာတင်စားတာပါတကယ်တော့ဖရာတော်မဟုတ်ပါဘူးတင်စားလိုက်တာနော်ဒါလေးတော့ကိုယ်ပြန်နာလဲဘုလိုဘာလဲဆိုတော့ဘုရင်တော်ဒီဘုဒ္ဓကျော်ွားတဲ့ပုဂ္ဂိုလ်တွေကိုတုဒ္ဓဗုဒ္ဓနော်ဖရာရှင်ရဲ့တရားသမားတွေဓမ္မဘုဒ္ဓတာပေါ့တခြားလောကီဘုဒ္ဓတာပြောတာမဟုတ်လောကုတ္တရာနဲ့ပတ်သက်ပြီးတော့ဘုရားဟောတာတဲ့တရားဓမ္မတွေကိုဒါတရားဓမ္မတွေကိုနားလည်နှမ်းဆက်ကျွမ်းကျင်လိမ္မာတဲ့သူတွေကိုတုဒ္ဓဘုဒ္ဓတာတွေရေထဲမှာသူတို့တရားတွေသူတို့ကြက်မှတ်အာဂုံဆောင်ထားတဲ့အတွက်ဒီပုဂ္ဂိုလ်တွေကဘုရားရဲ့တရားတွေကိုကြက်မှတ်အာဂုံဆောင်ထားတယ်ဆိုပြီးတော့ဒီတရားဓမ္မကျင်းနေတဲ့သူတွေတရားဓမ္မတွေကိုနှုတ်ကိုဆောင်နိုင်တဲ့သူတွေနော်ရေးပြီးနှုတ်ပြီးစသည်ဖြင့်အကုန်ဖြေဒီလိုမျိုးတွေဒီလိုနှက်ဆက်ကျွမ်းကျင်ပြီးကျွမ်းကျင်လိမ္မာတဲ့သူတွေကိုသုတဗုဒ္ဓလို့တုံးပါတယ်အဓိကတော့ဘုရားတို့မြန်မာပြည်မှာဆိုရင်တော့ဒါဟိုအတိပိတကတရားတွေပေါ့နော်ဒါကိုဘုရားတို့ကပရိက္ခေတုံးမဆောင်တဲ့ဆရာတော်ဘုရားကြီးကိုသုတဗုဒ္ဓဆိုပြီးဒီလိုသင်စားကြပါတယ်နော်ဒါတကယ်ဗုဒ္ဓတော့ဘာလို့တကယ်ဗုဒ္ဓအစစ်ကတော့ဘုရားတို့ဘုရားပေါ့ထပ်ပြီးဗုဒ္ဓကတော့ပစ္စေကဗုဒ္ဓလေးပေါ့နော်ဒီပုဂ္ဂိုလ်ကတော့လောကမှာဆရာမရှိပဲတည်တာနိဒါကတော့ဗုဒ္ဓအစင်ဟိုကတော့တင်စားလိုက်တဲ့သဘောပါပဲနော်ဗုဒ္ဓအစတော်မဟုတ်ဘူးတကယ်ဗုဒ္ဓဆိုတာကသစ္စာလေးပါးတရားဆရာမပါဆရာမလိုပဲနဲ့တရားဝိညာဉ်ပဲတည်နေတာဒါဗုဒ္ဓပဲဒီဆရာတော်တွေကတော့ဘုရားရဲ့ဗုဒ္ဓရဲ့တရားဓမ္မတွေကိုဘုသူတ္တရဲ့ကျွဲဝါပြီးတော့နော်ကျေဝါပြီးတော့နားလေကျွမ်းကျင်နှံ့ဆက်တဲ့သူတွေကိုတုဒ္ဓဗုဒ္ဓလို့ခေါ်တယ်အထူးအပြင်ပရိသတ်တော်မဆောင်တဲ့ဆရာတော်တွေကိုခေါ်တယ်ပေါ့ဒီလိုဘုသူတ္တမှတ်ထားပါဟမ်ဘုဘုံပြရေစဲချပွဲကိုအလူရှင်ကိုစားကျောင်းထိုင်ဆရာတော်ကအလူရှင်ရဲ့ဘဝဟောင်းကဆွေတော်မျိုးတော်တွေကိုခေါ်ပြီးတော့မြတ်ပေးဝေလို့ရပါသလားဗျာအဲ့လိုတော့ရပါတယ်ဒါပေမဲ့အလူရှင်ရဲ့ဆွေတော်မျိုးတော်တွေနော်အမြဝေတာတော့အလူရှင်တွေကိုယ်တိုင်အမြဝေရတော့ပို့ကောင်းတာပေါ့ဘုန်းကြီးတို့အထူးသဖြင့်ရှမ်းပြည်မှာဒီလိုကြီးကြုံရတာများတယ်နော်တခြားမြန်မာပြည်မှာလည်းရှိပါကြုံဘူးလေဟောဘုန်းကြီးကအမြဝေလို့ဆိုရင်တန်းတက္ကသိုလ်ဆိုတဲ့ပုဂ္ဂိုလ်လေ
ဒီပန်းတကာကိုဘုရားစာဘာပြောတာတော့ပန်းတကာဆိုတာနော်အာဘာလဲဆိုတော့ဒီဘာပေါ့ဘုန်းကြီးကိုရှစ်ဖို့ပြီးတိလာတောင်းတာတွေဆိုဘုန်းကြီးကတိလာမပြရဘူးပန်းတကာကတိလာပြတယ်ဘုရားသူလည်းရှမ်းပြည်ပဲဒီမှာကျောင်းရတယ်နော်အဲဘုန်းကြီးတဲအားလုံးဩဃာသားနဲ့ဟိုကရောကြပါအောင်ဆိုခင်ဗျာအဲ့လိုနှိုးဆိုအဲနှိုးဆိုဩဃာသားကရောပန်းတကာကတိလာတွေပါလေအဲ့လိုမျိုးစောက်တည်ပြီးစုပြီးတာတွေရှိတယ် အမြဝေလေပန်းတကာအမြဝေလာလေကျောင်းရတယ်ဘုရားနော်ပန်းတကာလို့ခေါ်တယ်ဘုရားဒီပုဂ္ဂိုလ်လေအဲဒါဘုရားရှမ်းပြည်ပဲဒီမှာအဲတာရင်နိုင်နေလူတန်းပြီးဆိုရင်ဒါကုသိုလ်ကြီးပြုပွဲတွေမှာစာတော်တွေအတွက်လူတန်းတွေအဲ့ပန်းတကာဆိုတဲ့ပုဂ္ဂိုလ်ဆိုတယ်အဲ့ဒါအလူရှင်တွေကလူပြဒါကတော့သူတို့ဒေတာအဲ့ဒီဒေတာတွေရရိုးရပါဘာတကာလို့မင်းတို့ပြပြရတယ်မျိုးပါပဲ အဲ့တော့ဘန္ဒကာကိုယ်တိုင်ကအဲ့လိုအမြဝေပြီးဖုန်းညာအမြမဝေဘူး။အဲ့ရရှမ်းပြီးပဲဒီမှာတော်တော်များများကြောင်းပါတယ်။ပြီးတော့ဟိုတချို့ညာလေကြတော့ဖုန်းညာပဲအမြဝေပြလဲတယ်လူတွေကိုမဆူခိုင်းတော့ဘူး။ဖုန်းညာအဲ့လိုသွားသူကအမြဝေပြီးတော့အဲ့ဒါတော့သူတို့ဒေတာရဲ့သူတို့ရဲ့ရိုးရာထောင်းတန်းစင်လာ။တကယ်တော့ကုသိုလ်ရှင်ကိုယ်တိုင်အမြဝေတာခေါင်းဆောင်ပဲ။အဲ့တော့ဘုန်းကြီးတို့ကတော့အဲ
ဒါဘုန်းကြီးဘယင်ဒါဗိမိတရားဘယင်ရမင်းကြီးရအမျိုးတော်ကြီးလေဆွေတော်မျိုးတော်ကြီးလေဒီမျိုးကြီးဆိုရင်ဘုရားမြောက်ဝေလို့မြောက်သူတို့ရဲ့အမျိုးတော်ခဲ့မှုတဲ့ဘယင်ဗိမိတရားဗိမိတရားအမြောက်ဝေမှာကျွတ်တာကျွတ်တောင်းဝေတာနော်ကံကံရှင်အမြောက်ဝေမှာကျွတ်တာဖျားအမြောက်ဝေလို့ရတော့မကျွတ်ဘူးနော်အဲ့လိုရှိတယ်အဲ့တော့တချို့ကဏ္ဍတွေမှာသူတို့ပြောလို့ဆိုတဲ့ကဏ္ဍတွေမှာကာယကစီနဲ့ကိုယ်တိုင်အမြဟူရတယ်။နော်။သူတို့နဲ့အမျိုးတော်ဆက်ခဲ့မှုတဲ့သူတွေအမြဟူမှာကျွတ်တန်းဝင်ကြတာ။သူ့တော်ကားနဲ့သူ့သူ့ပြည့်တဲ့နဲ့သူဆိုတာရှိတယ်။ဖျားပဲဆိုပြီးတော့ဖျားကလည်းနေရာတိုင်းလုံးလုံးမရဘူး။တချို့ကဏ္ဍမှာနော်။ဘယင်ဗိမိတရားရဲ့အမျိုးတွေဆိုရင်ဘယင်ဗိမိတရားမင်းရဗိမိတရားမင်းရအမြဟူမဝင်ပြီးတော့မကျွတ်ဘူးလေ။ကျွတ်တန်းဝင်တဲ့အခါမှာဒီအမြဟူကဘာဝန်90ကျော်ဆောက်ကြည့်ခဲ့တဲ့သူတွေမကြွတန်းတဲ့အဲဒီမကြွတဲ့သူတွေပိတ်တာဘွားတွေနေနေရတဲ့ဒီပုံပေါ်လေးနန်းတော်ရဲ့မှာညညအတန်နဲ့ကြီးတွေနဲ့အော်ဟစ်ကြတယ်ဒီလိုအော်ဟစ်ကြတဲ့အခါမှာဘုရားရှင်တော်ဆောက်တော့ဘုရားရှင်ဟာအတေမင်းမြတ်ကအမြမဝင်ဘူးလို့ပါအတေမင်းမြတ်ကိုလည်းအမြဝေတာကိုဆောက်နေကြတဲ့ဒီပိတ်တာကြီးသာဒီလိုမျိုးအတန်နေပြီးတာပါတဲ့အဲ့ဒါနဲ့ဘယင်ဗိမိတရားကဟာဒီလိုမတိလို့ပါဗျာဒီတာဗိမိတရားမင်းညာနောက်ရက်ဘုရားနဲ့တဏှာတော်လေးကိုပြည့်ပြည့်ပြီးထပ်မံပြီးတော့ပြည့်ပြည့်ကုသိုလ်ပြုသူကိုယ်တိုင်အမြောက်ဝင်တာတာဒုက္ခကိုချွတ်တောင်းဝင်ကြတာလေနော်အဲ့ဒါကုသိုလ်ပြုလိုက်ခါမှာသူတော်ဘာအမြောက်ဝင်ပြီးတာဘုံကြီးပဲဝင်ဝင်ဘုသူပဲဝင်ဝင်ကောက်ကိုရာအကောင်းဆုံးပဲတန်တဲ့ရှင်လေးကိုယ်တိုင်အမြောက်ဝင်ပါပရလောကသားတွေထဲမှာတချို့ပရလောကသားတွေကတန်တဲ့ရှင်ကိုယ်တိုင်အမြောက်ဝင်မှာကျွတ်ကြတာကျွတ်တောင်းဝင်တာရှိပါလေနော်ဝေကြည်ကြပါဘာအဲ့ဒီမှာနောက်နေတော့ဘောဗျာမြေချောင်းပြင်ပြပါဗျာတရားသွက်တယ်ဆိုတာဘာကိုပြောတာလဲဗျာတရားတကယ်ရသွားတယ်ဆိုတာဘယ်လိုအခြေအနေကိုပြောတာလဲဗျာကိုယ်တိုင်တရားသွက်တယ်ဆိုတာဘယ်လိုသိနိုင်ပါသလဲဗျာသိချင်ပါလေဗျာဘုဖို့နေကောင်းကျမ်းမာပါစေဥဒ္ဓေပါလေဗျာကောင်းတယ်နော်နေကောင်းနေကောင်းတယ်တရားသွက်တယ်ဆိုတာဘာကိုပြောတာလဲတရားသွက်တယ်ဆိုတာကတော့တရားမှတ်နေရင်လည်းတဖြည်းဖြည်းစိတ်အထွက်နည်းလာတယ်စိတ်ကငြိမ်လာတယ်တမာကြီးပူပူကောင်းလာတယ်မှတ်ရတဲ့အခါမှာအရှုခံရုံဉာဏ်တွေကိုအယံဥပဒနာပဲမှတ်မယ်ဝေဒနာဥပဒနာပဲမှတ်မယ်စိတ်ကဥပဒနာပဲမှတ်မယ်မှတ်တဲ့အခါတိုင်းမှာအာယောကအချိန်ပြည့်ပြီးပါဆုစိတ်ပြလာတယ်ဒါဆိုရင်တရားထုတ်တက်လာတယ်ဒီလိုတတ်မှတ်လို့ရတရားထုတ်တက်ရဆိုရင်ဘာအောင်ပြောတာလဲဟုတ်ပြီဒါတူတကယ်တရားရသွားရဆိုတာဘလို့အချိန်မျိုးပြောတာလဲဗျာတရားရတယ်ဆိုတာနဲ့တရားဆုရတာနဲ့တော့မတူဘူးတရားရရဲဆိုတာကတော့အရင်နဲ့ဆိုင်တရားသိမယ်လေတိုးလာတယ်စိတ်သက်ပြီးရင့်ကျက်လာတယ်လောဘဒေါသတွေနည်းလာတယ်ဒီပုဂ္ဂိုလ်ကအရင်နဲ့ဆိုင်တရားရတာတရားဘုဒ္ဓတရားတွေတိုးလာတယ်
စိတ်ထဲမှာကိုယ့်ကိုယ်ကိုကိလေသာတွေမရောက်ထိနေလာတယ်ပေါ့ဒီပုဂ္ဂိုလ်ကတရားရလာတယ်ဆိုတဲ့အဓိပ္ပာယ်တရားလူရတဲ့ပုဂ္ဂိုလ်တွေကတော့ဒါဒိဋ္ဌိနဲ့ဝိသုကိစ္စအမြင့်ပြတ်ပြနေတဲ့သောတာပန်ပုဂ္ဂိုလ်တွေပရိယာပုဂ္ဂိုလ်တွေကတော့တရားထူးအစစ်ကိုရသွားပြီနော်သောတာပန်တကတကံအနာဂံယန္တာဆိုတဲ့တရားသူရသွားတဲ့ပုဂ္ဂိုလ်တွေပြောတာဖြစ်ပါတယ်နော်ကိုယ်တိုင်တရားတုတ်တတ်တယ်ဆိုတာဘယ်လိုသိနိုင်ပါလဲခင်ဗျာကိုယ်တိုင်တရားတုတ်တတ်တယ်ဆိုတာလည်းဆောသောဘုံပြောဖြစ်တယ်လို့ပဲလေဒီနေ့ဆိုင်တရားမဲ့လို့ပုံကောင်းတာပြီလောဘဒေါသတွေလည်းနည်းလာပြီကိုယ့်ရဲ့တရားအထုတ်တတ်တာဣရိယာပုထိုင်ခြင်းလည်းပို့ပို့ထိုင်နိုင်လာပြီတမာလေးလည်းပုံကောင်းလာပြီစိတ်တွေလည်းပို့ပို့ပြီးကြည်လင်လာပြီဆိုတာတရားတုတ်တတ်လာပြီတချို့ကတရားတုတ်တဲ့အခါမှာကြာကြာတော့ထိုင်နိုင်လောဘတော့ဒါမရောဘူးဆိုရင်ဒါတရားထုတ်တတ်တယ်လို့ပြောလို့မရသေးဘူး။တချို့ကတရားတော်ကြာယူထိုင်နေတဲ့စိတ်ကမငြိမ်ဘူး၊ပိပြီးထိုင်နေတာ။တချို့ကြောင့်လည်းထိုင်တာထိုင်နေစိတ်ကတောင်းတင်းနောက်တွေနဲ့နိုင်ရကြာယူတွေးပြီးထိုင်နေတာရှိတယ်။တချို့ကြောင့်လည်းနိုင်လိုက်တွေးလိုက်ညောပြီးဘောဟာကြီးနဲ့ထိုင်နေတဲ့သူတွေလည်းရှိတယ်။ကြာကြာထိုင်နေတရားရတယ်လို့ပြောလို့မရသေးဘူး။နော်။လောဘတော့ဒါကြီးလည်းနည်းလာမယ်၊ဓမ္မတိကိုလည်းကောင်းလာမယ်။လောဘဒေါသကိလေသာတွေလည်းနည်းလာမယ်လောဘဒေါသဖြစ်เสียအာယုန်နဲ့တွေ့တဲ့အခါမှာလည်းမဖြစ်အောင်တတိတာထိနေလာမယ်စိတ်ကလည်းကြည်လင်လာမယ်ဆိုရင်ဒီပုဂ္ဂိုလ်ကတရားတုတ်တက်လာပြီတရားကြားလာပြီလို့ပြောလို့ရပါတယ်ဟုတ်ပြီနော်ဒီအင်္ဂါရဲ့နေနဲ့မပြည့်ဆိုရင်တော့တရားလူရတယ်ပြောလို့မရဘူးတချို့ကတရားစကားတွေဝင်လာတဲ့အချိန်ကြီးတော်တော်ကြာပြီအာထုတ်လာတဲ့အနိုင်ပေါင်းများစွာထိုင်နေလောဘဒေါသမရောမန်နေမရောဘူးဆိုရင်တော့ဒါတရားရတယ်လို့ပြောလို့မရဘူးပေါ့ဟုတ်ပြီနော်ဒါလေးမှတ်ထားအရေးကြီးတယ်ဒီပေရနဲ့ပဲတိုက်တာအောင်ပဲတော့သောတာပန်ဒီလည်းပဲပြောပြောတက္ကသကံဒီလည်းပဲပြောပြောလောဘလည်းမရောတာမန်ပုထုဇဉ်လည်းတော့လောဘဒေါသကြီးနေတယ်ဆိုရင်တော့ဒီပုဂ္ဂိုလ်ကတရားရတယ်တော့ပဲဟုတ်တော့လွဲနေရတယ်လို့ထင်ရင်လည်းအတုပဲဖြစ်လိမ့်မယ်မတုဖို့သူတရားသူပဲဖြစ်မယ်တရားစိတ်ကတော့ခိတ္တာကြီးရောနော်ဒါကြောင့်တရားရရပြောပြီးတော့ဖွေရန်တရားတွေကိုပြမဆော့ပါနေရည်လည်းအများကြီးပဲနော်ဒါကတော့လွဲတော့မှန်နေတတ်နေတာလည်းရှိတယ်တို့ကသောတာပန်နေပြီတို့ကတက္ကတက္ကတည်ပြီဆိုပြီးတော့ဒီလိုမျိုးတွေဖြစ်တယ်နော်ဒါဆိုရင်တော့တရားရတာမဟုတ်ပါဘူးတရားတကယ်ရတဲ့သူကပို့ပြီးတော့စပယ်ဉဏ်လိုပဲလေအနှစ်ပြည့်လေနိုင်နေပဲထောင်းထောင်းဖြစ်မနေမန်နေရှိတော့မန်နေရော့သွားပြီပေါ့နော်သောတာပန်နေဆိုရင်လည်းအပေချစီတဲ့မန်နေလုံးဝမရှိတော့ဘူးအပေချစီတဲ့မန်နေမရှိဘူးဒါပေမဲ့နည်းနည်းလေးပဲရှိတယ်နော်မဖြစ်စလောက်လေးတွေပဲရှိပါတယ်လုံးဝกินတာလည်းရဟန္တာတွေတော့กินနိုင်တယ်ပေါ့ဒီလိုရှိတယ်နော်အဲကြတော့ဒါလေးတတိတာကိုယ့်ခင်မှာတရားတွေရရရပြောပြီးတော့လွဲနေတဲ့သူတွေဒါတတိတာတင်နေကဲဒီမှာမေးပါဘောမရတပြီးတော့မှမာစီတရားရိတ်တာဝင်နေတော့မှရိတ်တာမှဆိုရင်တပြီးတော့စိတ်ကတရားကိုရကြည်စောနဲ့အရန်မဲသိမ့်နေလို့ဘောမိတ်ပါလေတပြီးတော့မှဝေဒနာတွေကိုလည်းကြီးထန်ကြော့ဖြတ်နိုင်ခဲ့ပါလေဘောမိတ်ဘူးတို့ကြောက်ရွံ့ကြည့်လို့ဖြစ်တာလည်းတွေ့ခဲ့ဘူးပါလေအရန်သာကျင်နေတာတွေလည်းတရားမဲ့ပြီးပြောက်ကင်းသွားတာမျိုးတွေအမျိုးမျိုးတွေ့ခဲ့ဘူးပါလေခင်ဗျာတပိတော့ဆောက်သားကျင်တာကရိတ်တာမှာဆိုရင်တပိတော့နှစ်နိုင်ဆိုမနဲ့ကြော်ပြက်ခဲ့ရတဲ့အချိန်တွေရှိခဲ့ပါလေဗျာအခုအိမ်ရောက်တော့တရားထိုင်ရင်မှတ်စိတ်နဲ့အာယုံကဘယ်ချိန်ကြည့်ကြည့်တန်းနေကပ်နေလားနှစ်နိုင်ဆိုလည်းမပင်မပန်းချမ်းချမ်းတတမှတ်နိုင်ခဲ့ပါလေဗျာရိတ်တာမှာဖောင်းပိတ်ကိုမနဲ့တွေ့အောင်မဲတင်းနေရပြီပဲအိမ်ရောက်တော့ဘယ်ချိန်ကြည့်ကြည့်ရှင်းနေအောင်တွေ့ရပါလေဗျာအခုကျတော့တရားကမှတ်လို့ကောင်းနေတယ်ဒါပေမဲ့တရားထိုင်ဖို့အချိန်ကြီးကမနေရအောင်လုပ်နေရတယ်ခင်ဗျာဒီပြီးတော့မှရှစ်ဆက်တရားပဲဆက်အားထုတ်ခြင်းနေတာကိုဘယ်လိုစိတ်နဲ့နှလုံးသွင်းဘယ်လိုရှစ်ဆက်ရမယ်ဆိုတာကုသရှေ့ထားပြီးတော့ဖြစ်ချပေးပါခင်ဗျာဘုရားတပည့်တော်ဘုရားရဲ့တရားမေးပြီးဒီကိုအမြဲနာယူလဲပါခင်ဗျာလေဒီရတရားနာပြတဲ့ကော
နားလည်းမလည်းမလွဲနဲ့ဘူးနော်ခြေသားမှာဆိုအမှတ်ရခဲ့တဲ့အိမ်ရတော့မှတ်လို့ကောင်းတယ်အိမ်ရပေါ်လို့စဉ်းပြရလို့တော့မထင်နဲ့ဘူးနော်ဒီယောဂီမိတာအဓိပ္ပာယ်တမျိုးပေါ့နော်ဒါကခြေသားမှာပင်ပင်ပန်းပန်းကြိုးစားအထုတ်ခဲ့ခြင်းရဲ့အကျိုးပေါ့နော်စာတော့ကစားတော့ပင်ပန်းနဲ့မှတ်ရခဲ့တယ်ဒီလိုပဲကြိုးစားအထုတ်နေရင်အလေးချင်းနေကောင်းလာတဲ့အခါကျတော့ဘာနောက်ပိုင်းကျတော့တိတ်အားမဆိုင်ရတော့ပဲနဲ့အလိုလိုမှတ်နေတာပါနော်ခြေသားမှာပင်ပန်းခင်မိကြိုးစားခဲ့တဲ့အကျိုးပင်ပန်းခင်မိကြိုးစားအထုတ်ခဲ့ခြင်းအကောင်းကျိုးတွေကြောင့်ဒီယောဂီကယောဂီပုဂ္ဂိုလ်ဟာအိမ်မှာမှတ်လို့အဆင်ပြေလာတယ်ဒီလိုမျိုးအဆင်ပြေလာတဲ့အခါမှာဒီတရားကလည်းတစ်ခါတလေအရန်အဆိုင်လုံးရင်လည်းရကြပါရတယ်။ဒါပေမဲ့ကြိုးတော့ကြိုးစားရတာပဲ။နော်။ပုံမှာဘာနဲ့တူလဲ။ဒီတရားကအရန်ကြိုးစားလုံးပြီးစိတ်ကအရန်တင်းလုံးရင်လည်းတရားအမှတ်လို့အဆင်မပြေဘူး။ယော့လုံးရင်လည်းအဆင်မပြေဘူး။မယော့မတော့မှတ်ရတယ်။နော်။အကြတော့အမြဲတမ်းတရားမှတ်ခြင်းစိတ်ဖြစ်နေတယ်ဆိုတာကောင်းတော့နော်အရှိန်ရသွားတာပေါ့နော်ခြေတော်မှာအရှိန်ယူလိုက်တဲ့အဲ့အားအရှိန်ကြောင့်အိမ်မှာတိတ်အားမဆိုင်ပဲနဲ့မှတ်နိုင်လာတယ်ဆက်လက်လက်တရားနဲ့ပဲမှတ်ခြင်းနေတယ်ဒါကောင်းတယ်အဲ့ဒီမှတ်ခြင်းသိနေဆက်ပြီးအထုပ်ပေါ့ကိုယ့်အိမ်မှာမနေအချိန်ပေးနိုင်ဖို့တော့ခြေတော်မှာလို့မလွယ်တော့ဘူးသူ့ဘီမဲ့လည်းမဖြစ်မနေရအောင်အချိန်ပေးတည်တံ့တရားထုတ်ခြင်းရအောင်ပေးလှုပ်ရှားသွားလာရင်လည်းအိမ်မကိစ္စတွေဆောင်ရွက်တဲ့အခါမှာလည်းအမတ်တတိလေးနဲ့အမတ်တတိဆိုရတယ်ပစ္စုပန်စိတ်လေးနဲ့ပစ္စုပန်တတိလေးနဲ့နေနိုင်အောင်ကြိုးစားပါပြီးတော့တရားအမြဲတမ်းမှတ်ခြင်းစိတ်ဖြစ်တယ်ဆိုတာအကောင်းဆုံးပဲလေအဲ့စိတ်နဲ့ပဲတရားမမှတ်ပဲမနေနိုင်တဲ့အဆင့်ဖြစ်အောင်အားထုတ်เนาะဒီလိုအားထုတ်ပါများရင်တော့ဒီပြည့်နဲ့တရားကတော့ကိုယ်ခေါ်သွားမှာပဲပြီးတော့သံဃာဆရာတော်ဘုရားကြီးတို့ယူပွားတော်မှာဆိုရင်ဒီလိုပဲတရားတွေအားထုတ်ခဲ့တာတောင်သူလို့ရင်းနဲ့တရားမှတ်ရတာနေလေနေလေကြတော့တောင်သူလောက်ရတယ်မိုးလေးမိုးချုပ်ညကြတော့တည်တန်တည်ဆိတ်တဲ့နေရာလေးတော့ပြီးတော့တရားအထုတ်ရတာလေဒီလိုနဲ့ပဲတရားသူတွေရသွားတာနော်အာမဆိုတော့ဘယ်မှာအာမမဟုတ်ဘူးလူအာမပဲနော်အရေးမပါတာနေလဲတော့အချိန်မဖြုံးနဲ့ပေါ့တရားထုတ်ခြင်းညတဲ့မြောင်းစူးစားပေါ့ဟုတ်ပြီနော်တရားထုတ်ခြင်းညတဲ့မြောင်းစူးစားပြီးတော့နောက်ပိုင်းနောက်ပိုင်းနေမှာတော့ရိတ်တာတွေပြောင်းဝင်နေအောင်စူးစားနောက်ပိုင်းမှာတော့တရားထုတ်ခြင်းတွေပုံပုံပြီးတော့အားထုတ်ပြီးတော့တရားနဲ့ပဲအချိန်ပြည့်အားထုတ်နိုင်တဲ့အစဉ်ရအောင်ပြင်ဆင်ဖို့အချိန်ပြည့်ပြီးမှဆိုတော့ပေးလာခြင်းမဟုတ်ပေးလာဖို့လို့ကိုယ့်ကိုယ်ပဲဖန်တီးရနော်ကိုယ့်ကိုယ်ပဲဖန်တီးပြီးစူးစမ်းရမှာဖြစ်တယ်အခွင့်အရေးဆိုတာကကိုယ့်ကဖန်တီးရတာရှိတယ်တရားသူတကယ်ရကြရင်တော့တရားလမ်းစဉ်ကိုယူရမှာတရားသူတကယ်ရကြရင်တော့မအားလို့ပါဆိုတော့ဘယ်တော့မှအားပါနော်တခုဆိုချက်တခုရင်းရတာရှိတယ်ကိုဖြစ်ခြင်းနဲ့နေဆောင်ကော့ကိုဖန်တီးရမှာဖြစ်တယ်အဲဒီတော့ကြိုးစားပါနော်ဆက်လက်ကြိုးစားပါလို့ခွင့်ရဖြေချပေးပါညာကဲနောက်မေးပါမေဘောမေချာမပြုပါဗျာယဟန္တာစွန့်ကတ်တာတကယ်ယဟန္တာကြွားတယ်အခင်းမှာခြေရာတွေထင်နေဆိုပြီးလမ်းပေါ်မှာတွေ့နေရလို့အဲ့ဒါလေးရောတကယ်လားဗျာသိကြည့်လို့ပါဗျာဆောတော်ဗျာကျမ်းမှာချက်တာပါစေဗျာအဲ့ဒါလေးကတကယ်လားဆိုတော့အခုခေတ်ကတော့နေရာတိုင်းကအကောင်လုံးကအကောင်လုံးမဟုတ်ပြပါအကောင်လုံးနှီးပါပေါ့ဗျာဘုရားဟိုအတူရောက်ပြီညာအလိညာတွေညာတဲ့ခေတ်ကြီးနော်လူတွေစိတ်ဝင်စားဖို့အတွက်မျိုးစုံလောက်ကြံလိန်ညာနေကြတာဘာသာရေးမှလည်းလိန်နေကြတယ်စီးပွားရေးမှလည်းလိန်ညာနေကြတဲ့သူတွေညာတယ်နေရာတိုင်းပဲတော်တော်များတယ်ဒါကြတော့တကယ်ရမ်းတာကြွတာဟုတ်လားဆိုတော့ကြွတဲ့ခါကြွမှာမကြွတဲ့ခါမကြွရမ်းတာလည်းမကြွနိုင်ဘူးဒါလည်းသိထားဖို့ရမ်းတာဆိုဘယ်လိုပုံပေါ်လဲဆိုတာလည်းသိဖို့လိုသေးတယ်နော်တချို့ရမ်းတာတွေကအတဝက်ခရညာအတဝကရညာနော်ဒီအတဝကရညာအတဝတရား၄ပါးကိုဆုံးသွားတဲ့ရဟန္တာဖြစ်တယ်။တချို့ရဟန္တာတချို့ရဟန္တာတွေကတော့ပုတိအာလို့ခေါ်တယ်။ပုဝေနိဝရဏောတတိညာဒေဝစကုညာအတဝကရညာတေဝိဇာလို့လည်းခေါ်တယ်။တေဝိဇာပတ္တရဟန္တာဒီညာ၃ပါးရရှိတယ်။တချို့ကြတော့အဲ့ညာ၃ပါးမရအတဝကရညာတစ်ခုပဲရရလည်းရှိ
နော်တချို့ကြတော့တချို့ရဟန္တာတွေကြတော့အဘိညာဉ်တွေရတမာပတ်တွေရရှိရဟန္တာလည်းဇံမြောက်ဇံဟန္တာလည်းဇံရတယ်လည်းရဟန္တာမဟုတ်ဘူးဒေဝတ္တဆိုမြေရှုဘုရားရတာပဲရဟန္တာမဟုတ်တော့အခုငရေကြတယ်လေနော်မြေရှုဘုရားရတာချို့ကရဟန္တာဖြစ်လာတယ်မြေရှုဘုရားဇံမရဘူးဘုရားငရေရဆိုရင်ပြောကြတယ်လေကောင်းကင်ရမှာဘုရားတစ်ပါးပြန်သွားတာတွေ့လိုက်ရဆိုင်နော်ဘုမရဟန္တာဆိုလည်းပူကြတာလေစံပြန်နဲ့ရဟန္တာလို့ထင်တာအဲ့ဒါလွဲတာပဲနော်ဒေဝတ္တလည်းအဲ့လိုမြေရှုမိုးပြန်အစွမ်းနေရတယ်ဒါအစာတတက်ကိုအဲ့ဒီမြေရှုမိုးပြန်တကူအစွမ်းနေတယ်ပဲစေရုံးလိုက်တာအစာတတက်လမ်းလွဲသွားတာလေမြေရှုမိုးပြန်စွမ်းတိုင်းရဟန္တာမှမဟုတ်တာကိုယ့်အိမ်ကိုကြွလာဖို့ဆိုတာလည်းရဟန္တာနဲ့ဘယ်လိုကြွလာမှာတော့ဆံရမှာကြွလာနိုင်ပါလေဇံမြဘယ်နဲ့ဘယ်လိုကြွလာနိုင်မလို့ဝိဇ္ဇာတွေလည်းလာလို့ရတာပဲတချို့ကရဟန္တာလည်းဖြစ်တယ်ဆံလည်းရရင်တော့ကြွလာတာလည်းရှိတယ်ပိတ်နိုင်ကြွရအောင်တို့လည်းမအားဘူးတို့လည်းတို့တရားသမားနဲ့နေနေကြတယ်နော်ဒီလိုရှိတယ်လေအဲ့တော့ကိုရှိကိုကြွလာတာရဟန္တာဟုတ်မဟုတ်ဆိုတာဘယ်လိုမျက်လုံးနဲ့သိမှာလဲနော်ပရလောကသားတွေလည်းလာနေတာပဲဝိဇ္ဇာတွေလည်းလာနေတာလည်းနတ်တွေလည်းလာနေတာပဲရဟန္တာစိတ်တွေလည်းလာနေတာလည်းရဟန္တာမဟုတ်ဘဲနဲ့ဆံရတဲ့သူတွေလည်းကြွလာနေတာတခြားပုဂ္ဂိုလ်တွေပြရလောကသားတွေလည်းလာနိုင်တာပဲအဲ့ဒါဟုတ်လားမဟုတ်လားဆိုတာကတော့အတက်ပြောလို့တော့ချုပ်ပြောလို့တော့မရဘူးအခုခေတ်မှာအများဆုံးကတော့အလိန်ညာတွေများတယ်လက်စားနေတာများတယ်ထင်းအောင်ထင်းမားတွေများတယ်ဘုရားမြတ်မှာပြမှာတော့တနည်းတမျိုးမကောက်တနည်းကို10မျိုး15မျိုးတော့မရိုးပါဘူးမျိုးစုံလိန်ညာလည်းမျိုးစုံတည်နေရလည်းအများကြီးပဲမီဒီယာတွေကလည်းသူစိတ်ဝင်စားရင်ပြီးတော့မှားတာမှန်တာရဲ့အတားအဆီးလျှောက်ရေးစစ်စမှုကမရှိမီဒီယာကြံဝန်းတဲ့မင်းကြီးတော့ပို့ဆိုလို့နော်အများစုမီဒီယာအများစုပါလေအကြတော့ထားပါဒါတွေကတော့ဒီကတော့ထားမင်းနော်ဒီကမှားလားမှန်လားဆိုတာကတော့မှန်တာလည်းရှိမယ်မှားတာလည်းရှိမယ်တိကျတာတစ်ခုကတော့မှားတာအများဆုံးပဲကိုယ့်စက်ကိုယ်တက်တော့မှကိုယ့်ကိုယ်ကတော့အမှားကြီးလိမ်ညာကြီးပါပဲနော်အဲအကြတော့ဘုရားဓမ္မကိုပဲကိုယ်ပဲပါအဲ့ဒီမယောင်မစီလူတွေတော့မလုံးနဲ့ပေါ့နော်အဲ့ဒါကြိုးသွားပြီးအဓိကမထားနဲ့ဖရာတရားတန်တော်ကိုပဲကိုစောပေါ့ရဟန္တာစက်ကတော့ခုခေတ်မှာအရန်ရှားပါလေပူလောင်ရှားလာရဟန္တာတို့ရမယ်ထမများများအစစ်ကရှိတယ်အရန်ကိုရှားတယ်နော်လူတွေပြင်နေလည်းမြဲမကြွနိုင်အောင်ရဟန္တာအစစ်ဖြစ်ပြီမဲ့လေဇံမရရင်လည်းမလာနိုင်သေးဘူးဇံလည်းရမှာရဟန္တာလည်းဖြစ်မှာအားလည်းအားမှာအချိန်တွေလည်းပြီးနိုင်မှာကြွပြီးတော့ကြွပြီးနိုင်လေဒီတိုင်းတော့ဖြစ်နိုင်ကြတော့အရန်နေပါ့နော်ရှင်မြတ်တည်တဲ့သူကိုစကားပြောရရင်ကျွတ်တယ်ဆိုတာဟုတ်ပါသလားဖြစ်ကြပြီတော့မူပါဗျာမဟုတ်ပါဘူးဘာမှမဆိုင်ဘူးနော်တည်တဲ့သူကိုစကားပြောလို့ရရင်ကျွတ်တယ်ဆိုရင်ဘယ်သူကဟောဘယ်သူကပြောဖျားဟောတယ်မှာပါနော်တည်တဲ့သူကိုစကားပြောလို့ရတယ်ဆိုတာကနော်အိမ်မက်ထဲမှာပြောတာလားအာယုံနဲ့မှပြောဘယ်လိုပဲပြောပြောဘာမှမဆိုင်ဘူးနော်ချစ်ချင်းမချစ်ချင်းဆိုတာသူရအကုသိုလ်ကံကုသိုလ်ကံနဲ့ပဲဆိုင်တယ်နော်ဆရာပြတရားမေးချက်နဲ့ပြပါဗျာမက်လေးတန်ပို့လေးတန်ဟောတေးစိတ်တိလိုပါတယ်ဗျာဆရာပြကျမ်းမှချမ်းသာရေးတာဒနာကျိုးလေးကုသဆောင်ရနိုင်ပါစေဗျာမလေးတံဖို့လေးတံအသေးစိတ်ဆိုတော့ဒီအမေးပြကဏ္ဍမှာဖြေဖို့ကတော့မလွယ်ဘူးပေါ့အချိန်မလိုတော့တဲ့အတွက်လေဉာဏ်စင်ရေနမရူပပရိစေတာပစ္စနော်နမရူပပရိစေတာဉာဏ်ပစ္စပရိကဉာဏ်ဒီဉာဏ်တွေကနေဆင်းရဲတိုင်းဉာဏ်စင်တွေတက်လာပြီးတော့နောက်ဆုံးဟောတေဂါရုပိကဉာဏ်အနုလောမကုသရဘူဒီဉာဏ်တွေရပြီးတော့မဉာဏ်ရသွားတယ်ပြီးတော့ဖို့စိတ်ဖြစ်တယ်မဉာဏ်ဘူးနဲ့သောတာပတိမတ်ဖို့သာဓကဆက်ပြီးအားထုတ်တယ်တကတကမိမတ်ဖို့ဆက်ပြီးအားထုတ်မှာအနာဂတ်မိမတ်ဖို့ဆက်အားထုတ်မှာအရဟံတမအရဟံတဖို့နော်ဒီတောတာကံကဒေတိနဲ့ဝိသိကိစ္စအောင်ပယ်တယ်ပယ်ချစေတာအကုသိုလ်ကိလေသာရောအဓိကအမြင့်ပြပယ်နိုင်တယ်တကတကံကျတော့ပယ်တဲ့ကိလေသာအထူးမရှိဘူးဒါပေမဲ့တခြားကိလေသာအားတွေပိုလျော့ပါသွားတယ်တောတာပံနဲ့အစစ်ပုံမြင့်သွားတယ်အနာဂတ်တည်ပြီဆိုရင်တော့ကမ္မရာဂါတွေပါပယ်နိုင်တော့ပြီ
နာဂန္ဒီယဘဝတဏ္ဍာလို့ခေါ်တယ်။တုဒ္ဒဝါဒပထမဘုံကိုပဲဆွဲတဲ့စိတ်ပဲရှိတယ်။တခြားဆွဲတာမရှိတော့ဘူး။ယန္နာအရဒမအရဒဘုံလို့ခေါ်တယ်။ယန္နာဖြစ်သွားပြီဆိုရင်တော့ဘာမှအောင်မဆွဲရတော့ပြည့်တာအလုံးပဲနေသွားပြီပေါ့။ဒါဒီလောက်ပဲဘုရားဖြေလို့ရ။အသေးစိတ်ဖြေပေါ်တော့အချိန်မလုံလောက်တော့နော်။ဒါလေးတည်ဆန်းနာလေးပြီ။ဆရာပြဝေဒနာမှတ်နေရင်ခန္ဓာကစက်တိန်နေထပြီးတော့အေးကင်းနေဖြစ်သွားပါလေခင်ဗျာဝေဒနာကလည်းယူပြည့်တူပျောက်သွားပါလေခင်ဗျာဘလို့တရားစက်မှတ်ရမလဲခင်ဗျာဆရာပြတက်ရှင်ကျမ်းပါစေသာသနာပြုနိုင်ပါစေခင်ဗျာဝေဒနာမှတ်နေနဲ့အေးကင်းနေဖြစ်သွားတယ်ဆိုတာကတော့ဘုန်းတို့ပီတိပေါ့နော်တရားမှတ်နေနဲ့ကိုယ့်ရဲ့တမာရီအားတွေကောင်းလာတဲ့အခါမှာပီတိစိတ်ကြီးဖြစ်ပြီးတော့အဲ့ဒီပီတိစိတ်ကြောင့်ပီတိအားကြောင့်အရာဝေဒနာပျောက်သွားတာရှိတယ်။နော်တတိမွေးကြီးနေထလာတဲ့စိတ်ကြီးကြည်လင်သွားတယ်လမ်းဆန်းသွားတယ်စတင်ဖြစ်ပေါ့။ကိုယ့်ရဲ့ပီတိစိတ်ကြောင့်တမာရီအားကြောင့်ပီတိတွေဖြစ်ပြီးရောဝေဒနာပျောက်သွားတာ။နော်ဝေဒနာကိုမှတ်တယ်ဆိုတဲ့အခါမှာဝေဒနာပျောက်သွားတယ်ဆိုတာလေတမာရီအားကြောင့်ပီတိကြောင့်ပျောက်သွားလည်းရှိတယ်ပီတိကြောင့်စိတ်ကြီးကြည်နူးပြီးရောအဲ့ရဝေဒနာပြောက်ပြဲသွားတာလည်းရှိတယ်။မောဟနဲ့ပြောက်ပြဲသွားတာလည်းရှိတယ်။မှတ်နေတဲ့တောင်းတင်းတော့တွေးဒါမှမဟုတ်အိမ်လိုက်တဲ့စိတ်တွေဖြစ်ပြီးရောဝေဒနာပြောက်လို့ပြောက်တာမတူပြောက်သွားတာလည်းရှိတယ်။တရားမှတ်လိုက်တဲ့အတွက်တမာရီအားကြောင့်ဝေဒနာပြောက်သွားတာလည်းရှိတယ်။ဝေဒနာရဲ့သဘောဆုဆိုင်ကြည့်ပြီးတော့မှတ်နေတဲ့ပဲဒီဝေဒနာတဖြည်းဖြည်းလျှော့သွားတာလည်းရှိတယ်ပေါ့နော်။ဝေဒနာကိုမှတ်နေတဲ့တဖြည်းဖြည်းလျှော့သွားတာကတော့တရားဉာဏ်တိုးတက်စေတယ်။တခြားဉာဏ်ရတော့တရားတိတ်မတိုးတက်စေဘူးပေါ့နော်။အဲ့ကောင်ကဝေဒနာယူပြီးသူလို့ကြောက်သွားတယ်။ဘယ်လိုဆက်မှတ်ရမလဲဆိုရင်တော့ဝေဒနာရှိမှတရားမှတ်လို့ရမှာမဟုတ်တာ။ကိုယ်မှတ်နေကြကြမှာအာနာပါနာဒီပါရီဖောင်းပိန်နေငယ်လေးကြီးကိုယ်နဲ့တရားပြန်မှတ်ပေါ့။နော်။ကိုယ်ရဲ့ဒါဝေဒနာတစ်ခုကြောက်သွားရင်တော့နောက်တဲ့တစ်ခုသာရှိလာတာပဲ။ဘာဝေဒနာမှမပေါ်တော့ဘူး။ဘာဝေဒနာမှမခံစားမိတော့ဘူးဆိုရင်တော့နောက်ဆုံးဥပိ္ပခာဝေဒနာတော့ရှိတာပဲ။ဒါတွေမှတ်ရခဲ့တဲ့အစမပြေဘူးဆိုရင်တော့နောက်ဆုံးဓမ္မတိတွေအရင်ကောင်းရင်တော့စိတ်တော်သဘောတနာကြည့်အမှန်လို့ရပါတယ်နော်ဆက်ပြီးအထုပ်ပါမေဂုံမေချောင်းရင်ပြပါဘုရားတရားလိုချင်ရင်၃နိုင်ရင်အဲဆုံးအထုပ်သိမယ်ဆိုလို့၃နိုင်ရင်ချိန်မှတ်ပြီးတရားထိုင်ပါလေဘုရားဝေဒနာတွေဖြစ်ပြက်ကြည့်ရင်ဝေဒနာတွေမနာတော့ပါဘူးဘုရားစိတ်ကိုဖြစ်ပြက်လိုက်ကြည့်ရင်အချိန်ပြည့်သွားပါလေဗျာစိတ်ချုပ်တယ်ဆိုတာနားမလည်လို့တဏှာတော်အဖြစ်ဖြေချပေးတော့မူပါဗျာအမေးမိုင်းဖွင့်လို့ပါဗျာဒီမှာနော်ဒါ၃နာရီလိုက်မဲ့တယ်ဝေဒနာတွေကိုလိုက်ကြည့်နေတဲ့အခါမှာဝေဒနာတွေမနာတော့ဘူးတဲ့နော်ဖြစ်ပြက်ကြည့်လိုက်မဲ့ရင်ပဲအချိန်ပြည့်သွားတယ်ဆိုတာယောဂီကအလင်းကျင့်လည်းကောင်းလာတယ်တတိတမာတိလည်းရင်ထဲဆိုင်ထပ်တိအားလို့ဆိုတာကောင်းလာတဲ့အတွက်ဒါ၃နာရီကိုကိုကအဆင်ပြေပြေမှတ်နိုင်လာတာပေါ့ဒါဘုန်းကြီးတို့ဝမ်းမြောက်ဆိုတာဒါလို့ခေါ်ပါလေဒီညမှာစိတ်ချုပ်တယ်ဆိုတဲ့ကဏ္ဍမှာတော့ဒါကအခုကဲမှာတုံးကြရတယ်เนาะချုပ်တယ်ချုပ်တယ်ဆိုတာအမှန်ရုပ်အောင်ကြောင့်ချုပ်မှာတရားရမှာစိတ်ချုပ်တယ်ဆိုတာကမေ့သွားတာတတိလွတ်သွားတာငြိမ်သွားတာရက်သွားတာမတိတော့တာစိတ်ချုပ်တယ်နာချုပ်တယ်ဆိုပြီးတုံးနေကြတယ်ဒါလွဲပါလေရုံနဲ့အောင်ချုပ်သွားမှသာလေတရားသူကရမှာဖြစ်တယ်ရုံနဲ့မချုပ်ရင်တရားသူမရဘူးမဲ့ညာမဟုတ်ဘူးနာချုပ်တယ်စိတ်ကချုပ်သွားတယ်ဘာမှမတိလို့ပြန်အဲ့ဒါမောဟပဲရုပ်ကြီးချုပ်သွားတယ်ဆိုတာသူကနားလည်းလွယ်အောင်လားတချို့ကလည်းအလွယ်တုံးနေကြတယ်ရုပ်ဆိုတာကချုပ်တယ်ဆိုပေမဲ့လေဖြစ်ပျက်ကိုရက်သွားတယ်ဆိုတာမရှိဘူးမမြင်ရတာလည်းရှိရုပ်ကြီးတိတ်ကြနားတော့နော်ရုပ်ကိုမှတ်နေရင်ရုပ်ကြီးကပျောက်သွားတယ်တချို့ကရုပ်ကြီးပျောက်သွားတယ်ဆိုဒီမှာရုပ်ကြီးမေးတာတော့စိတ်ချုပ်တာတခုတည်းပဲမေးတာရုပ်ချုပ်တာမပါဘူးဒါပေမဲ့ဘုံကပြည့်စုံဖြည့်ပေးနေတာဆက်ဆက်နေတဲ့အတွက်ရုပ်ချုပ်ရဲ့ဆိုတချို့ကတုံးကြတယ်ဘယ်လိုချင်းတွေကိုတုံးတာလဲဆိုတော့ရုပ်ကြီးကမှတ်နေရင်ပျောက်သွားတယ်ငြိမ်သွားတယ်မှတ်စရာမရှိတော့ဘူးဒါကိုရုပ်ချုပ်တယ်လို့တုံးတယ်အမှန်အမှန်မဟုတ်ပါဘူး။ရုပ်တရားကငြိမ်နေတာမရှိဘူး။အမြဲတမ်းတစ်စက္ကန့်ကိုဒါကလေး၅လောက်ကျော်ဖောက်ပြန်ပြောင်းနေဖြစ်ပြန်နေတယ်။ကိုယ်ကမမြင်တာ။ကိုယ်မမြင်တာကိုချုပ်တယ်လို့သွားထင်တယ်။ပြီးတော့မှတ်စရာအထူးအာရုံကြီးကြီးမားမားမခံစားရအောင်မထင်ရှားတော့တာကိုရုပ်ချုပ်တယ်လို့ထင်တယ်။အဲ့ဒါလေဒါ
ယုတ်ချုပ်တယ်လို့သုံးတယ်ကတော့ဒါစကလုံးအတုံးလွဲနေတာပေါ့နော်။နှံချုပ်တာကြတော့မှတ်စိတ်ကြောက်သွားတယ်။ဘာမှမှမသိတော့ဘူး။ပြီးတော့မှတ်စိတ်တိစိတ်ပါကြောက်သွားတယ်။အဲ့ဒါကိုသူကနှံချုပ်တယ်လို့ထင်တယ်။အဲ့ဒါလည်းလွဲရတယ်။နှံလည်းအများတန်းပြောင်းလဲနေတာ။တစ်စက္ကန့်ကိုတစ်ဒိဋ္ဌိကျော်ဖောက်ပြန်ပြောင်းလဲနေတာဖြစ်တယ်။အဲ့ခါမှာပင်မန်းလုံးပြီးတော့ထိနာမိတာနဲ့တော်လည်းကောင်းပင်မန်းလုံးရတော်လည်းကောင်းမောဟစိတ်နဲ့တော်လည်းကောင်းအဲ့ဒါညင်သွားတာအဲ့တော့ပဲနံချုပ်တယ်ဒါတော့ပဲတရားပဲတုတ်တက်နေသူလိုလိုထင်နေကြတယ်ရုပ်ချုပ်တယ်နံမချုပ်တယ်နံချုပ်တယ်ရုပ်မချုပ်တယ်ဦးကြီးပြောနေကြတယ်ရောနဲ့ရောချုပ်ငင်းနေဆိုတော့မဉ္ဇဉ်ဖွဉ္ဉ်ရမှာပဲရုပ်နဲ့ချုပ်ငင်းပြီးနိဗ္ဗာန်ရမှာဖြစ်တယ်အဲ့ရုပ်ချုပ်တယ်နံချုပ်တယ်ဆိုတဲ့စကားလုံးတွေကိုတွားပြီးအရေးလုံးပြီးဒီလိုဆိုင်မနေနဲ့အဲ့ဒါတွေကအဓိကလည်းမကြောက်တရားရဖို့အတွက်အဓိကမကြောက်သလိုအဲ့ဒါတွေကတွားတွင်းနေရင်တရားရဖို့တရားရဖို့အတွက်အနောက်ဆက်တော့ဖြစ်စေတည်တယ်ကိုတရားတော်ကိုဆက်လက်အားထုတ်ပါလို့ဝိညာဉ်ဖြစ်ချပေးပါတယ်နော်တေဟုတ်ပြီဗျာနာမေကောင်းကဘောဗျာမေကောမေရှောင်းနဲ့ပြပါဗျာအမပိုင်ရင်လည်းခွင့်လွှတ်ပေးပါဗျာပြာတိတော့မှာဘုံဘုကိုစပြီးတော့ထိုးခွင့်ရတော့ကငြင်းငြင်းချင်းဖြစ်ပေါ်လာတယ်တပိတော့မှာရဲ့ပီတိကိုလျှောက်ချပါလေဗျာဘုံဘုကိုစဖူဖူးခြင်းမှာထိုးခွင့်ရတဲ့ချိန်မှာစိတ်ထဲမှာအယံကိုလေးစားအားကြခြင်းမျိုးပါလေဗျာတက်တော့ငငယ်ရွယ်ရွယ်နဲ့ဘုံငယ်ချင်းမှာပြီးတော့အယံတော်လိုဂုံယူအားကြရပါလေဗျာတပိတော့လို့မြမပြီမှာဒီလိုတန်ဖိုးရှိတဲ့တရားတော်တန်ဖိုးရှိတဲ့ဖရာသားတော်တန်ငါရှိပါလေလားလို့ကြည်နူးဝါဒမဆုံးပါဗျာဒီလိုမျိုးမြင့်မြတ်တဲ့အရင်တွေးတွေဖြစ်ပေါ်လာတာဘလို့ပါရမီတွေကိုဖြစ်ချင်းလို့ပါတယ်ဗျာ။ဒိဋ္ဌာကျင့်ကြံအားထုတ်ခြင်းလို့ဩဝါဒပေးသနာတော်မူပါဗျာ။ဘောဗျာတက်စီကျမ်းမှာပါစေ။ရေမန်းသားတွေအတိုင်းသာသနာ့ဝန်ကိုအပြည့်အဝဆောင်ရွက်နိုင်ပါစေ။အကျဉ်းချုပ်ဥတ္တမပါတယ်ဗျာ။တာလို့ပါနော်။ဘုန်းတို့လည်းဒီလိုပဲကြိုးစားရတာပါပဲ။လိုအပ်ချက်တွေရှိနေသေးပါတယ်။ကိုကိုကိုအားမြသေးပါဘူး။ကိုတဲ့မြင့်မြတ်တဲ့တကယ်ရဟန္တာရှင်မြတ်ကြီးတွေနော်အဘိညာဓမ္မပတ်တွေပြီးပြည့်စုံနဲ့လောကီလောကုပြီးပြည့်စုံနဲ့ဒီအရှင်မြတ်ကြီးတွေနဲ့ဆိုင်ဖို့တို့အများကြီးလိုသေးတယ်။အဲဒီတော့ကိုကိုကိုအများကြီးလိုသေးတယ်။အများကြီးကြိုးစားရအောင်မယ်ဆိုရင်စိတ်တယ်ပဲဒီလိုပဲကိုကိုကိုဆုံးမပြီးကြိုးစားနေကြတာဖြစ်ပါလေ။နော်အဲ့ကမှဒီလိုမျိုးတွေရတယ်ဆိုတော့ဘလို့ဒီပါရမီဖြည့်ခြင်းကဲလို့လဲ။ဘလို့ပါရမီဖြည့်ခြင်းကဲလို့လဲဆိုတော့ဟိုအတိတ်ဘဝဘဝတွေကလည်းဘုရားတို့ကနော်ဘုရားရဲ့တိတ်ဘွားတွေတချို့မှတ်မိတဲ့လောက်ပေါ့လေတချို့ဘွားတွေကျတော့အဆဆုံးတော့မမှတ်မိပါဘူးတရားထုတ်တဲ့အခါမှာအပိုင်းဆိုင်လေးတွေမှတ်မိလာတာရှိတယ်ငငယ်လေးကတရားအမှတ်ဘယ်နဲ့တော့သူသိနေတာလေးတွေလည်းနည်းနည်းရှိတယ်ပေါ့အဲ့တော့မတိတ်ဘွားတွေကဘုရားတို့ဒီဘုရားရှင်ရဲ့တရားဓမ္မတွေကိုစတင်အစာချအစာပြေကိုပြန်လည်ပြီးသင်ကြားပေးတဲ့ဘွားတွေလည်းဘုရားတို့ပြန်မှတ်မိတာလည်းရှိတယ်အတိတ်ဘွားတွေကကောင်းမှုကုသိုလ်တွေပြုခဲ့တာတွေလည်းအများကြီးမှတ်မိတယ်ပြီးတော့တရားတွေအားထုတ်ခဲ့တယ်အဒီနော်ဒီလိုမျိုးပေါ့တရားတွေချက်ချန်ခဲ့တယ်ဒါတွေကမှတ်မိတရားတွေအားထုတ်ခဲ့အဲ့ဒီအချိန်ကြီးအဲ့ဒီအားတွေကြောင့်စာတင်စာချလုပ်ခဲ့တဲ့ဘဝတွေတရားချက်ချန်ပြီးတော့တော်တယ်မှာတရားထုတ်ပြီးတော့ပြေလည်တော်မူသွားတဲ့ဘဝတွေလူဘဝနဲ့သာသနာပြုကုသိုလ်တွေယူတဲ့ဘဝတွေမှတ်မိပါတယ်ဒီဘဝမှာအဲ့ဒီအချိန်ကြီးပါလာတဲ့ခါကျတော့ငငယ်လေးနဲ့ရုံနဲ့တဘာဝတရားတွေရဖောက်ပြန်ပြောင်းလဲတဲ့သဘောတွေတော့ကမှာယုံနံမရှိလေငါတို့တို့ဘက်ယောက်ျားမိန်းမမရှိဘူးဆိုတဲ့အကြောင်းညာလေးကိုငငယ်လေးနဲ့အတိတ်ဘဝရဲ့အထုံးအရှိန်ကြောင့်သူ့ဘာသူတည်တယ်သူ့လိုလိုတည်လာခဲ့တယ်ဘုရားလို့အဲ့တော့တည်လာခဲ့တဲ့ကမှာဘဝကြီးကနှစ်တာရမရှိဘူးဆိုတော့လည်းနားလဲလာဘဝမှာနှစ်တာရမရှိဘူးဆိုတော့ပုံနားလဲလာတယ်ဒီတရားဓမ္မတည်တာလေအကောင်ဆုံးသောရွေးချယ်မှုပဲဆိုတော့လည်းသဘောပေါက်တယ်ဆိုရင်ငငယ်လေးကတရားအထုံးတယ်ပေါ့ငငယ်လေးကတရားဓမ္မတွေကိုဘုရားလို့ပေါ်ပြီးတော့လေ့ကျင့်ကြိုးစားအထောက်ဖြစ်တယ်ဒီလိုနေခဲ့ဒါအတိတ်ကပါရမီတွေဘယ်တော့ပဲပါလာပါလာပစ္စုပန်မကြိုးစားရင်တော့လည်းကားပဲနော်အတိတ်ကပါမီပါပြီမဲ့ဘုန်းတော်ပစ္စုပန်အားဖြင့်လည်းဘုန်းတော်ကဒီဘဝမှာကိုယ်ငငယ်လေးတည်းကတရားတွေအများကြီးပြန်မှန်းကန်ပြီးကြိုးစားအထောက်ခဲ့ရတယ်ငငယ်လေးကတရားတွေအထောက်တယ်ဝိယဝဇ္ဇကုသိုလ်တွေပြုတယ်ပြီးတော့ကိုရင်ဝစ်ပြီးတဲ့အခါမှာဆရာအောင်ပြသာသနာပါဝင်ကိုရင်ပြီးဝစ်ပြီးတဲ့အခါကျတော့ကိုရင်သုံးပါရတယ်ပေါ့ဘောနော်တန်16စ
စက္ခွန်ဝင်းကျင်ပါပေါ့16ကျော်ကျော်တာလနာပေါ့ကိုရင်3ဝါဂျန်ဝါကိုဘုန်းကြီးတို့16ဝါပေါ့နော်ဒါတာလနာပေါ့မှာတော့19နှစ်ရှိပြီပေါ့ကိုရင်3ဝါမာလေဒါညာအိတ်တဲ့ကောင်ကတဖြည်းဖြည်းလျှော့လျှော့ပြီးအိတ်နောက်ဆုံးညာအိတ်ကြီးလုံးဝလျှော့ပလိုက်စွန်းစားတဲ့ကောင်ကလည်းလျှော့ပြီးစားတယ်တရားထုတ်တဲ့ကထင်ထားမိတာများပါဆိုလို့ညာအိတ်ချိန်စားချိန်တွေလျှော့ပြီးတရားအထုတ်ချိန်ဝင်ပဲအားပြုပြီးတော့ပင်ပန်းခံပြီးကြိုးစားအထုတ်ခဲ့တာတွေအများကြီးပဲပါရမီပါလာတာတစ်ခုလည်းတော့မဟုတ်ဘူးအတိတ်ကပါရမီလည်းပါတယ်လို့ပြဆုံးတယ်အားဖြင့်လည်းတရားတွေတည်ခြင်းနဲ့စိတ်နဲ့အထုတ်ပါကြိုးစားဒါအိတ်ထဲလာပြီဆိုရှေ့ခေတ်ကဆရာတော်တွေတန်ဃာတော်တွေဘယ်လိုလုပ်တယ်လဲလေ့ကျင့်လေ့လာမှတ်သားပြီးတော့ကိုယ်တိုင်နဲ့လိုက်လေ့ကျင့်မျက်နှာတွေထားတက်ပြလိုက်တယ်။အဲတော့တဲမိုင်ကြီးရေဆုပ်ပြီးခေါင်းမော့အုပ်ဆောင်းပြီးတော့ရေဆုပ်တဲမိုင်ကြီးခေါင်းဆောင်းပြီးခေါင်းမော့အုပ်ပြီးတရားဆိုတာအိတ်လိုက်မှာဆိုလို့နော်နာစေးလိုကစေးမတတ်နိုင်ဘူးဒီလိုမျိုးအားစုပြရမတတ်ရပြီးမှတ်တယ်ထိုင်မှတ်တယ်ကြာတော့ညမိဘနဲ့တော့ထိုင်မှတ်တော့နိုင်တာပဲထိနာမိတာတွေဖြစ်လာကြာတော့အဲ့နောက်ပဲထိုင်မမတ်တော့ရမ်းမတ်လည်းစိတ်နဲ့ရှောင်းတယ်ရမ်းမတ်တာတော့မှအရန်အိတ်ကြီးတွေဇက်တိုင်းလာနေချီပြက်လာတဲ့အခါမှာအိတ်မအိတ်တဲ့အခါကျတော့မတက်ရမတ်နေတဲ့တော့မှဘုရင်တို့ပြစ်လဲကြတယ်အာပြက်ပြီးတော့လဲတယ်မိုးပြီးတော့လဲတယ်တခါတလေဘလိုမျိုးဟိုတတိပါလက်တော့နော်ဆော့ဆော့ကဘာဖြစ်သွားလဲနော်မတတိပြန်ရတယ်မိုးပြီးလဲပါတယ်ဒီလိုလေးလည်းဖြစ်ပါတယ်အဲအားကြတော့အဲ့တော့ရမတရားထုတ်တဲ့ကအဲ့တပ်ပင်ပင်တပ်ပင်နည်းနည်းတည်တည်ပေါ့အဲ့နည်းနည်းတောင်းတောင်းနေနေတပ်ပင်အဲ့လက်မောင်းလုံးလားတပ်ပင်စတဲ့ပြင်ပေါင်းလုံးရှိတဲ့တပ်ပင်စတဲ့ပြင်အဲ့ဒီတပ်ပင်နေနဲ့ကိုယ့်ကိုငွေကျိုးနဲ့ကျိုးချီပြီးတော့မတည့်ရမှန်ခန္ဓာလဲလုံးဒီလိုမျိုးကြီးအားထုတ်ကြရတာတရားရခြင်းတော့တခါတလေလုံလောက်ဝိရိယတော့ဟိုပါပေါ့တော့ဝိရိယလုံးပြီးတမာတိနေတဲ့အချိန်ကြီးလည်းရှိတာပေါ့လေဘာဖြစ်ဖြစ်ကြိုးစားပြရတာလည်းပြောပြကိုရဆောင်ရကစားတော့တဲမှာတပါးတဲ့တော့အထုတ်ကြောက်တာပေါ့ကြောက်ကြောက်နဲ့တော့အထုတ်တာပဲတုတ်တန်နဲ့တော့အထုတ်လဲကြောက်တာပဲကြောက်စိတ်နဲ့တော့အထုတ်တာမကြောက်ဘူးမဟုတ်ဘူးကြောက်တာပဲဒီလိုအထုတ်ရင်းနဲ့နောက်ဆုံးဖရလောကသားကြီးကကြောက်ကြဘူးဆိုတော့ကိုနားလဲလာတယ်တည်လာတယ်မေတ္တာတွေကိုအမျှတွေဝေနေဒီမြင့်မြတ်တဲ့လမ်းစဉ်ကိုဒီလိုပဲချိန်ပြီးကြိုးစားပြီးရှောက်နိုင်ကြရပါရမီဆိုတာဘယ်တော့ပါပါပစ္စုပန်ပဲကြိုးစားရင်လည်းကားပါပဲပစ္စုပန်နဲ့အစွမ်းကိုကြိုးစားရတယ်ဘုရင်နောက်တစ်ပါးလေးထက်ကိုယ်တရားကိုမမြန်သိကျင်တယ်သူဘာသက်တာကျင်တယ်ဆိုရယ်စိတ်တော့မဟုတ်ဘူးတရားကိုမမြန်ရကျင်တဲ့စိတ်နဲ့ပို့ပို့ပြီးကြိုးစားတာဒီလိုကြီးကြိုးစားအထုတ်တဲ့အခါကျတော့ဘာဖြစ်ဖြစ်တရားသိဉာဏ်တွေကတိုးတက်လာတာပေါ့နိမလန်မကြိုးစားလို့ပေါ့နိမလန်မကြိုးစားနေတဲ့တရားကိုရမှာတော့ဟုတ်နိမလန်မနဲ့ကြိုးစားတယ်ငငယ်ရတော့အထုတ်တော့အလွဲတွေလည်းအမားတွေလည်းအထုတ်မိတာတွေလည်းရှိတာပေါ့နောက်ဘုရားတို့တရားဓမ္မတွေလည်းလေ့လာသင်ယူရတယ်ဒါလက်တွေနဲ့ကြင်ကြံအားထုတ်ရတယ်ဒီလိုမျိုးပရိယပရိပတ်တွေပေါင်းနေအားထုတ်ရင်းနဲ့အရန်ကိုအစွမ်းကိုကြိုးစားအားထုတ်ရင်းနဲ့အတိတ်ကပါတီမီတွေနဲ့ပါပေါင်းဆက်လိုက်တဲ့အခါမှာတရားသိဉာဏ်တွေပို့ပြီးတိုးတက်လာတာပေါ့လောကလူတွေကတော့အပြင်းပန်းလေးကြည့်ပြီးတော့ဆုံးဖြတ်ကြတယ်တချို့ကြောင့်လည်းမနာလိုဖြစ်ကြတယ်တချို့ကြောင့်လည်းတိုက်ခိုက်ကြတယ်တချို့ကြောင့်လည်းကြည်ညိုကြတယ်အပြင်းပန်းလေးကိုပဲကြည့်ပြီးပြောတယ်ဒီလိုဖြစ်အောင်ဘယ်လောက်ကြည့်ကြိုးစားကြတယ်ဆိုတော့မသိလို့မနာလိုဖြစ်နေကြတယ်လောကလူနော်လောကတချို့ပုဂ္ဂိုလ်ဒီပုံသာဝရဘုန်းတော်ကဒါရိုက်တူတရားရကျင်နေဆိုရင်မိမိကိုယ်ကိုဆုံးမအောင်ပဲယောဂီတွေလည်းဘဘောအရင်လည်းအများနဲ့မှားတယ်တကယ်တရားလို့ရကျင်တယ်တကယ်တရားထုတ်တတ်ကျင်တယ်ဆိုရင်ငါအများကြီးလိုသေးတယ်ငါအများကြီးကြိုးစားရအောင်ပဲဆယ်စိတ်နဲ့နှလုံးသွင်းပြီးအထောက်အပံ့နော်ဒီပုဂ္ဂိုလ်ကငါအများကြီးလိုသေးတယ်ဆိုရဲစိတ်ရှိနေတယ်ဆိုရင်ပူပူကြိုးစားအောင်လို့ဆိုရဲစိတ်နဲ့ပူပူကြိုးစားရင်းနဲ့ကိုယ့်ဘဝတဖြည်းဖြည်းမြန်မာလာတာပဲတရားသိဉာဏ်တွေတိုးတက်လာတာပဲငါတော့တော်တော်ဟုတ်နေပြီငါတော့တော်တော်သိနေပြီဆိုရဲစိတ်ရှိလိုက်ပြီဆိုတာနဲ့အဲ့အောင်မြင်မှုအဲ့ပုဂ္ဂိုလ်ရဲ့တိုးတက်မှုကရက်ဆိုင်သွားတာတချို့ကရက်တာတက်တော့မှကြဆင်းသွားတတ်သေးတယ်ဘုန်းတော်ကတော့လိုသေးတယ်ဆိုရဲစိတ်နဲ့ပဲကိုယ့်ကိုပူပူပြီးကြိုးစားတယ်ကိုယ့်မညာတယ်မညာတယ်ညာလည်းမညာဘူးညာလည်းမညာဘူးအညာရဲ့မညာရဲ့ဆုံးပါပြီအာထုတ်ကြိုးစားကိုကုတ်ကိုခိုင်းခဲ့သူတစ်ပါးရဲ့ကြီးညိုညိုမကြီးညိုညိုကိုကုတ်ကိုကြီးညိုနိုင်ဖို့အရေးကြီးတယ်ကိုယ့်ရဲ့တရားသိဉာဏ်တွေပို့ပို့တိုးတက်ဖို့လိုတယ်ဆိုပြီးကိုကုတ်ကိုဒီလိုဆုံးမကိုကုတ်ကိုခိုင်းကိုကုတ်ကိုဒီလို
ပြုတ်ပြင်ပြီးတော့အထုတ်ရင်းနဲ့ကိုယ့်ရဲ့အားနဲ့ချက်ကိုကိုပြင်ရင်းနဲ့ပဲဒီလိုတရားတည်ငြိမ်ပြီးပို့ပို့တိုးတက်လာခြင်းဖြစ်ပါတယ်နော်အဲဒီကအလုံးတရားရခြင်းနဲ့သူရဲ့အလုံးကဖွင့်ပြီးနှလုံးသွင်းတယ်လို့နှလုံးသွင်းဖွင့်ပြီးကိုယ်တိုင်နဲ့ဒီဩဝါဒအမြဲဩဝါဒပေးတယ်တကယ်တရားရခြင်းငါအများကြီးလို့တည်တဲ့အများကြီးကြိုးစားရအောင်မယ်ဆိုရင်စိတ်နဲ့အထုတ်မယ်လမ်းဆုံးရောက်မှရန်နာပါကိုအောက်ကသူနဲ့ကြည့်လိုက်တော့ကိုကတော်တော်ဟုတ်နေပြီပဲဒါပေမဲ့ကိုယ့်တိုင်မြင်တဲ့သူနဲ့ကြည့်လိုက်တော့ကိုကအများကြီးလို့တည်တယ်ဒီလိုစိတ်ထားဘုဘောတို့အသက်18နှစ်အသက်18နှစ်နဲ့ခုနှစ်လမှာဘုဘောတော့စားထွက်တာပေါ့နော်အဲတော့စားထွက်တယ်တော့ရင်ထွက်ပြီးဝိတာလည်းတော့ကြောင်းမှာဝိတာပါတော့ခြင်းမှာဝိတာပဲဒါပေမဲ့တခြားတော့ရတယ်လည်းလည်းဒီစောက်တည်အားထုတ်အဲ့ကောင်မှာဆရာတော်တွေကတားတာပေါ့ငယ်ပြီးတော့စိတ်ကူလို့တားချာချင်းပါဘုဘောကဆရာတော်တွေကိုဘယ်လိုပြန်လျှောက်လဲဆရာတော်မြတ်လုံးနဲ့မှာတော့ဒီလိုတော့ကိုရင်လေးဖြစ်တဲ့ငယ်သေးတယ်ဝါလည်းငယ်အတက်လည်းငယ်တဲ့စိတ်ကူလေးဓမ္မကြည့်တော့ကျေးဇူးတင်ပါတယ်စိတ်ကူပြီးတဲ့အတွက်ဒါပေမဲ့ဒီလိုတော့တောထွက်ဖို့ဆုံးဖြတ်ပြီးပြီဗျာဓာရှင်လက်ထက်ကအသက်9နှစ်နဲ့တောထွက်တော့ရတဲ့အရှင်တိုင်းဘုဒ္ဓရာရဲ့ညီအငယ်ဆုံးကိုရင်ရေဝသားနဲ့ရှင်လိုက်ဒီလိုတော့အများကြီးအသက်ကြီးနေပါပြီလို့နော်အဲ့လိုမျိုးပေါ့ကိုဆက်တာတဲ့သူတွေနဲ့ရှင်လိုက်ကိုကအများကြီးလိုသေးတယ်ဆိုရင်စိတ်ဖြစ်သွားတယ်အဲ့တော့ဖြစ်အောင်လုပ်မယ်ဆိုရင်စိတ်နဲ့လည်းဖြစ်အောင်လုပ်အကျိုးစားရတာပဲဒုက္ခဒုက္ခတွေခံပြီးတော့နော်ခဲထားပါတော့ဒီလိုမျိုးပေါ့ဘုန်းတော်ကကိုယ့်ထက်တာတဲ့သူတွေကိုယ့်ထက်တိုးတက်သွားတဲ့သူတွေနိဗ္ဗာန်ကိုဆံဝင်သွားတဲ့သူတွေမညဘုံဉာဏ်ရသွားတဲ့ယန္နာရှင်မြတ်တွေဇန်ပင်ကြီးဒီဒီရှင်မြတ်တွေကိုအာယုပြုပြီးတော့နော်တို့လိုမျိုးကြိုးစားမယ်ဆိုရင်စိတ်နဲ့ပဲကြိုးစားရင်းနဲ့ပဲတရားကြည့်ရင်တိုးတက်လာခြင်းဖြစ်ပါလေလို့ဘုရားအကြံပေးပဲသက်ဆိုင်ကြပါနော်နီလံပေးပါအဓိကတော့ကိုယ့်ကိုယ်ကိုမညာနဲ့ကိုယ့်ကိုယ်ကိုမညာနဲ့ကိုယ့်ကိုယ်ကိုရအောင်ဆုံးပါကိုယ်အားဉာဏ်ချက်ကိုကိုပြင်းဒါဆိုရင်ဘဝကတိုးတက်လာပါလိမ့်မယ်အဓိကကြည့်ချင်အားထုတ်ခဲ့တဲ့ပါရမီတွေကလည်းအဲ့ဒီခါကျမှပို့ပြီးတော့ကောင်းကျိုးပေးဖို့အခွင့်အရေးပို့ရလာပါလိမ့်မယ်အဓိလိုမျိုးအားထုတ်ပါများရင်နော်တရားသိဉာဏ်နဲ့တိုးတက်ပြီးတော့လောကီလောကအောင်မြင်မှုတွေနောက်ဆုံးတရားသူတွေပါရရှိပါလိမ့်မယ်လို့ဘုရားဖြည့်ချပေးပါတယ်ဗျာကျေကွာပြန်နိုင်ခုဒီမှာကမနေ့7နာရီခွဲသွားပြီညမပြီမှာညမပြီမှာဘယ်လောက်ရှိတော့7နာရီညမပြီမှာ7နာရီရှိတော့အဲ့တော့တရားသိအောင်နော်ဘုရားလည်းနည်းနည်းနာစေတော့အဲ့တော့တရားသိအောင်လေအာမေဘောပန်ရှင်နဲ့ကြံနေတဲ့မေဘောပန်ရှင်နဲ့စိတ်မကောင်းမဖြစ်နဲ့နောက်တစ်ပတ်စနေတနေ့မှာဘုဘောမေဘောတွေ့ရင်ဘုဘုံမေဝန်နေပြန်ကြည့်ပြီးဖြေပေးပါမယ်နော်တွေ့တဲ့များမေဝန်တော့ဘုဘုံဖြေပေးနေတာပဲကျန်တဲ့ကလေးတွေတိခံလေးပေါ့နော်စေမတော်မဖြစ်နဲ့တွေ့တဲ့များမေဝန်ဘုရင်ဖြေပေးမယ်ဒီတစ်ပတ်မှာမပါရင်တော့နောက်တစ်ပတ်အမင်းဖြေမှာတော့ထပ်ပြီးတော့နိုင်ကဆန်လို့ရမေဝန်တွေဘုရင်ထပ်ပို့ပေးပါလိမ့်မယ်ပို့တာနဲ့ဘုဘုံကဖြေပေးမှာဖြစ်ပါတယ်အခုတော့ကြာသွားပြီဆိုတော့ဘုဘုံနဲ့ကြမ်းမကြီးကပုံမှန်ဘောသေးတော့နော်အဲ့ဒီတရားတိန်ရအောင်ပါနော်အဲ့ဒါအားလုံးကရမ်းရှိနေရုပ်ရည်တော်ဆင်ပါဘဝတတတော်လေးမှာဘုသူတွေတရားပြတ်တယ်ကိုမပြတ်စီပဲနဲ့ဘဝမှာလူပြာကျုံနဲ့အောင်သာသနာတော်နဲ့တွေ့ရကျုံနဲ့အောင်တရားလူပြဲမများတိမြင်အောင်ချင့်ချင်အားထုတ်နိုင်တော်အပယ်လေးပါးမှလုံးရပြီးနိဗ္ဗာန်လိုမျက်မှောက်ပြုနိုင်ကြတော်မြတ်ဗုဒ္ဓဤအရိယသာသနာတမိတော်များတော်စင်တော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်းတရားတော်မြတ်ဝေယောဖျားတပိတော်များသည်တန္တရာမဆာယေယခုအခြေရင်ထိပြုလို့အားထုတ်ထားခဲ့သောဒါနတိလဘာဝနာစသောသောမကုတုများ၏အဖို့ပါကကိုတန္တရာမဆာယေယခုအခြေရင်ထိတော်ဆက်ခဲ့သောမိဘဘုံကွာဆရာဓမ္မဆွေမျိုးညီအကိုမောင်နှမမိတ်ဆွေပေါင်းတို့အားအမြပြေဝေပါ၏ဘုရားတပည့်တော်တို့ကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့ရက်ခွဲဆောင်နဲ့တိုက်ခန်းဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောဆောင်နဲ့သာသနာတော်ဆောင်နဲ့ယောကဇုဘုမေဇုအာကာသဇုအာကာသဇုသကြာမေအစိုးရမေယမမင်းတို့အား
อะเมียเปวิบายีอะเมียเปวิบายีนะกาเกโลนะกาเกโลโกเมยัคคะโกเมยัคคะวิสาโสจีสัพพะติมะสัพพะติมะอะสาติยีพุทธะเมสวาตะนาโตอะจิญโญเลสาจะตนโตจิญโญเลสาจะคะเตงโตอุณะเปมะตะตวะปองโตอะอะเมียเปวิบายีอะเมียเปวิบายีพะยาตะบี้โตโต กองจูอาโลราจากงโตโลราจากงโตกุญญีสร้างชอบจากงโตกุญญีสร้างชอบจากงโตเนียมะเมอะเนียมะเมปุคคะปองสร้างชอบปองสร้างชอบปองสุโลมิโรปองโตอาสุโลมิโรปองโตอาเจสุตุตตันโตอาภิเจสุตุตตันโตอาอะเมียเปวิบายีอะเมียเปวิบายีพะยาตะบี้โตโตอิพะยาตะบี้โตโตอิโสจูอาโลราจากงโตโลราจากงโตนอกเสอันตระเปจากงโต เนี่ยมีเอ็ดเนี่ยมีเอ็ดปุถุปังโตอาเลปุถุปังโตอาเสียงโกยันจิเสียงโกยันจิมะต้องเต็มเป้มะต้องเต็มเป้เมตตาชีชุยเมตตาชีชุยอะเมียเปวิบายีอะเมียเปวิบายีปองสัตตะตองปองสัตตะตองอนันตสัจจวะลาอนันตสัจจวะลาอนันตตตวะอนันตตตวะอาลุโตติอาลุโตติวะเมวันตาวะเมวันตาตาจุ ตาจุตาจุโคสุนัยจะอยู่โคสุนัยจะอยู่เบี้ยงกัวเบี้ยงกัวจำมาจะดีจำมาจะดีชันตาจะดีชันตาจะดีเตยาธรรมเตยาธรรมปิวาจะดีปิวาจะดีลุนะไนปันลุนะไนปันต้องการต้องชันตากูต้องการต้องชันตากูยาสิขันษานังจะดียาสิขันษานังจะดีผิดจะบาสิโตผิดจะบาสิโตกุโตอเมียอเมียอเมีย ยุโรมุจจาภะคะวะโตตาตุตาตุตาตุกุโตอะเมอะเมอะเมอะยุโรมุจจาภะคะวะโตตาตุตาตุตาตุกุโตอะเมอะอะเมอะอะเมอะยุโรมุจจาภะคะวะโตตาตุตาตุ สัจจวาลานันทานายสิจังกงโตสิจังกงโตตุโรกังตุเมลังปังตุตุโรกังตุเมลังปังตุปิโพธังเมตตาธัมมยาปิโพธังเมตตาธัมมยาตามุกุโตญาอิตามุกุโตญาอิอโภภากังโตอะจะโนโจกะอะคาคัตเตยโยติสวาคันยุบาติเตยาโยติสวาคันยุบาติเตยา